所以别ကျွန်တော်တို့အမိမြန်မာနိုင်ငံမှာပြည်သူတွေရည်ရှက်ခဲ့တဲ့အရသားအစိုးရစစ်စစ်တက်တန်းတလတင်းတင်းပြည့်တဲ့နေမဟုတ်လားခင်ဗျာအဲ့ဒီအစိုးရအတစ်တည်းဖြစ်ပေါ်လာဖို့လှုံ့ဆော်တိုက်တွန်းခဲ့ကြသူတွေထဲမှာစာရေးဆရာဆရာမတွေရဲ့အခမ်းကဏ္ဍကများစွာရေးပါခဲ့တယ်မဟုတ်လားဗျဟုတ်ပါတယ်စာပေကတစင်ဟောပြောပွဲတွေကနေတစင်စေတနာရှိထားပြီးမစုံမနစ်ရေးသားဟောပြောပေးခဲ့ကြတော့စာရေးဆရာမအပေါင်းတို့အားဒီနေရာကနေအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ဟုတ်ကဲ့ပါအခုဆိုရင်ကျွန်တော်တို့မြန်မာပြည်သူပြည်သားအားလုံးစိတ်တစ်လူတစ်အစိုးရတဲ့နဲ့လှပတဲ့အနာဂတ်တွေကိုပုံဖော်ကြဖို့ကောင်းမွန်တဲ့အချိန်ကိုရောက်ရှိနေပါပြီဖြစ်ပါတယ်ခင်ဗျာတူတော်ကလက်တဲညီညီဝိုင်းဝန်းတီဆောက်ကြဖို့ဖိတ်ခေါ်အပ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကိုဟန်ကြီးအနာဂတ်ဆိုလို့ပြောအောင်မယ်ဆရာနေဝင်းမြင့်ကသူ့ရဲ့ idea အစိမ်းများစာအုပ်မှာအနာဂတ်များအကြောင်းကိုဒီလိုထိထိမိမိရေးသားဖော်ညွှန်းခဲ့တာကိုလည်းဖတ်ခဲ့ရဘူးပါတယ်ကျမတို့လူအဖွဲ့အစည်းတွေကအနာဂတ်ကိုတော့ညှော်မှန်းကြတယ်မလားအနာဂတ်ဆိုတာပြစ္ဆုတ်ပံမဟုတ်တော့မဖြစ်လာသေးသည့်ကာလအပိုင်းအခြားသဘောတောင်မဟုတ်ထွေပြားသောသဘောရှိရာကြောင့်အနာဂတ်လို့ခေါ်ကြပါတယ်အနာဂတ်ဆိုတာမှာဖြစ်နိုင်ခြေအနာဂတ်ဖြစ်ဖွယ်ရာအနာဂတ်နဲ့ဖြစ်တန်ရာအနာဂတ်တွေလို့ရှိရဲ့ဖြစ်နိုင်ခြေအနာဂတ်တွေကြားမှာဖြစ်ဖွယ်ရာအနာဂတ်တွေရှိပြီးဖြစ်ဖွယ်ရာအနာဂတ်တွေကြားမှာဖြစ်တန်ရာအနာဂတ်တွေရှိနေတာပါဖြစ်နိုင်ခြေအနာဂတ်ကိုပုံဖော်မှာကအနာဂတ်ဝါဒရဲ့အနုပညာဖြစ်ပါတယ်ဖြစ်ဖွယ်ရာအနာဂတ်ကိုပုံဖော်မှာကအနာဂတ်ဝါဒရဲ့သိပ္ပံပညာဖြစ်ပြီးဖြစ်တန်ရာအနာဂတ်ကိုပုံဖော်မှာကအနာဂတ်ဝါဒရဲ့နိုင်ငံရေးဖြစ်လာပါလိမ့်မယ်စာပေအနုပညာသိပ္ပံနဲ့နိုင်ငံရေးဒီ21ရာစုရဲ့အသွင်လက္ခဏာဖြစ်လာလိမ့်မယ်လို့အနာဂတ်အကြောင်းကိုအကျယ်တဝင့်ရှင်းလင်းထားသည်ကိုမှတ်သားခဲ့ရမှုပါတယ်ရှင်ဟုတ်ကဲ့ပါမမြတ်ဆွေအခုလိုဆရာရဲ့တန်ဖိုးရှိတဲ့အတွေးခေါ်စာပေဘုဒ္ဓရာများကိုတိမှတ်ခွင့်ရတဲ့အတွက်ကျေးဇူးပါခင်ဗျာဆရာနေဝင်းမြင့်ရဲ့အထုပ်ပတိကိုအနေနဲ့ကိုပြောရရင်တော့ဆရာကိုအဘဥပရွှေအမိတော်သိန်းတို့မှာ1952ခုနှစ်တွင်မင်းဘူးခရိုင်ကုန်းဆောင်ကြီးရွာ၌မွေးဖွားခဲ့ပါတယ်။အမည်ရဲမှာဥက္ကမောင်ဝင်းဖြစ်ပါတယ်။အောင်မောင်ဝင်းဖွေးကလောင်ခွဲများဖြစ်လဲစာပေများရေးသားခဲ့ပါတယ်ခင်ဗျာ။1980ခုနှစ်များမှာစတင်ပြီးတော့မဂ္ဂဇင်းများတွင်ဝိတ္ထုတိုများဝိတ္ထုရှည်များစတင်ရေးသားခဲ့ပါတယ်။1990ခုနှစ်တွင်12ကျိုးဝိတ္ထုတိုများဖြင့်အမျိုးသားစာပေစု2009ခုနှစ်တွင်အင်္ဂလိပ်16လုံးဖြင့်အမျိုးသားစာပေစု2011ခုနှစ်တွင်ရေကန်သာကြာတန်းအေးဘာသာပြန်ရတဖြင့်အမျိုးသားစာပေစု3ကြိမ်ရရှိခဲ့ပါတယ်ခင်ဗျာစာပေရေးရာကိစ္စရပ်များနဲ့နိုင်ငံရခြားများသို့တွားရောက်ခဲ့ပြီးဝိတ္ထုတိုအချို့ကိုဂျပန်ဘာသာဂျာမန်ဘာသာဟင်ဒီဘာသာနဲ့အင်္ဂလိပ်ဘာသာများသို့ပြန်ဆိုခြင်းခံခဲ့ရပါတယ်ဂျိုဒန်ဇော်ကကနေသည့်ပန်းကြာဝင့်မောအပါဝင်ရုပ်ရှင်ဇာတ်ညွှန်းများကိုရေးသားခဲ့ပြီးထင်ရှားသောစာအုပ်များမှာတော့ပလင်အငိတ်၊ကဒင်အငိတ်၊စင်အငိတ်၊ကနိုင်ကျက်သည့်စာပေဆောင်ပါများချင်းတွင်မဲစာဂရီပါစိန်ခီးသွားဆောင်ပါများအုပ်ဖွဲ့ပြန်ကြိုးကြတန်များကုံရသည့်အစေးများမန်းပါခိုင်နဲ့ဖဆပလာခီးနိုင်ငံရေးစသည်တို့ဖြစ်ကြပါတယ်ဝိတ္ထုတိုဝိတ္ထုရေဘာသာပြန်သဘာဝပတ်ဝန်းကျင်ခရီးသွားဆောင်ပါစီးပွားရေးလူငယ်စာပေစသဖြင့်စာပေါင်းစုံနဲ့ရေးသားနေတယ်ဖြစ်ပါတယ်အခုခါမှာတော့ဇနီးဖြစ်သူစာရေးဆရာမခင်ခင်သူသမီးဖွေးဖွေးနေဝင်းမြင့်တို့နဲ့အတူမန္တလေးမြို့မှာနေထိုင်လျက်ရှိပါတယ်ခင်ဗျာဟုတ်ကဲ့ပါယနေ့ဆရာဟောပြောပေးမယ့်ခေါင်းစဉ်ကတော့မင်္ဂလာရှိသောဘဝဖြစ်ပါတယ်တို့ဖြစ်ပါ၍စာပေဘုဒ္ဓများဟောပြောဆွေးနွေးပေးပါရန်ဆရာနေမြင့်အားဆင်မြင့်ချက်တို့ဖိတ်ခေါ်အပ်ပါတယ်ရှင်အားလုံးမင်္ဂလာပါခင်ဗျာမနေ့ပိုင်းဆက်ဖြစ်မှာတော့ပြည်သူဦးနဲ့
anh rồi cho sẽ lại mà nhắn đi vay mà rồi mà biểu cho để bị lưu à biểu cho anh làm ra bị lưu à làm ra là mình đi vô bị lưu à thì mình xí rong làm và là mình đi bỏ đi anh bây giờ không mà đi mấy ví dụ trên mà đây sẽ mà số rồi biểu đấy tụi cô tôi là này cô khó một chuyện đó là cái anh là gì đấy gia đình của chị đấy sẽ gì vậy nhiều đấy cái đó mà này à nãy rồi chị sẽ thấy chuyện này phải gì vậy chuyện này à gia đình của chị đã biểu Mandali Chanoru Shri Mandali Sham Epu Ai Aduri Lai Kayame Mountain Masu Mandali Chanoru Shri Mandali Sham Epu Ai Aduri Lai Kayame Mountain Masu Yang Long Mali mà biết này bà lên nắp gì về su ya bà su yang ông mà biết này bà lên khăm ya nắp gì về su ya bà su rồi mấy cô miêu cô đó rốn đi re yu về biu chẳng lúc mà đi à nuôi cha rồi này con chú chuyện anh lấy cái này làm biu này rồi mua cha rồi cái bố gì nhé sau miền đi lúc đầu miền chăn đi, cái mấy cái nó để giang con miêu dễ qua để khẩn nắp vùng nan nan như này chu lấy chợ, thấy tài ra là bị cái lồng măng đi này chả gì, cái mấy cái nó vào đi, về biểu về gì đó, tôi hỏi tụi nắp vùng nan nan này chu ma về, ấy không thu tiền cái gì măng đi, rồi này, cái nó về biểu về gì. Ấy thì Mandalay về luôn đấy chuyện gì à tích công nào giá trị của chiếc mặt đánh gì này được biểu của chiếc gì giá trị được biểu hiện cho nó mới qua ya ya ấu trị được biểu hiện chi biến ya ya cho nó mình là gì rồi mà pa đi có chỉ dùng bát để ta hoàn tố sa mình là tiếc bắt đầu ấy mà đi ya và đúng mà giá trị phát triển bên này luôn ya bảo lihat pada ia manusia ni, lihat pada ia manusia ni apa sih empat jam, ni le ni kau ni tu, mengelatih orang macam dia sangat boleh, si kau nak ni, tu dah lebih boleh ia kau dia boleh kalau zati dia mami aku pun, Russia ka kebiasaan dia kau ini, don't forget your way back home. Drink the fill of fragrance home. Don't forget your way back home. Kebiasaan ni lah. Ambil tu pun ni, ni ni jamakan lu mentok bar, tu samsi bar. Tapi me impian lah no mami ni. Ada turun ni sadi kita pun. Ambil tu pun ni, ni ni jamakan lu mentok tu samsi bar. Change that no le Indian na mo mi ba le don't forget your way back home ka bia li da su le lo be chano lu le zati chit de pukul le chin le chin ka aan de so pati yu pa cha le ayat ko yauk ja do le be Indian lang ko a long mo mi ja bu so ra chano lu kan yu da phit di ne ma chano lu ba ko pyo chan la do chano lu tamai ko pian ji de kham ma từ lúc đánh đi ạ, xây như vậy, số là con quay lại ship về số mà cái ông nó mà tao cũng lúc đang làm này thang cái lại vậy, thang cái rồi từ lúc đánh mình đang làm đánh bị phiền vậy, xây bên này có cụ nó là gì à, bây giờ là bây giờ tài à mình giờ mà lo đấy à, tụi trong thất gì à đấy. Masa shipun ni jauh, exam asal ada. Baik, ini berdua kau sama mana mesti.
62ခုရောက်တော့သူတို့ပဲအုပ်ချုပ်ကြီးစစ်အုပ်ချုပ်ကြီးနဲ့တက်လာတယ်သူကလည်းမြန်မာနည်းမြန်မာဟန်နဲ့ဆိုရှယ်လစ်လောကနိဗ္ဗာန်စီသွားမလို့တွေးကြော်တိုင်းနဲ့တက်လာတာသူတွေတော့လည်းလူတော်သိမရှိဘူးကိစ္စရှိရောက်တော့လေအဘလိုတက်လာပြန်တယ်အဘလိုကလည်းကြွေးကြော်တာကြီးပဲကဲမီကွန်ပျူတာတော့ဒီမိုကရေစီနိုင်ငံတော်သစ်စီတော့အမလီကြုံမှာပေါ့ဆောင်းလုံးမျိုးခါထုတ်ပြီးဘုရားထိတင်တဲ့ခေတ်ကြီးပေါ့ကျွန်တော်တို့ကြုံခဲ့ပြီအဲ့ဒါပြီးတော့အဲ့ဒီဘောင်းမီလေးအသာချွတ်ပစိုးကောက်ဝအမလီလေးပစိုးနဲ့မောင်းတဲ့ကောင်းပေါင်းနဲ့မစိုးစကောင်းစူစကောင်းတောက်တဲ့ခေါင်းပေါင်းပေါင်းစူကောင်းပါရဲ့လိမ့်နဲ့ဖို့အချိတ်ပစိုးဝတ်ဒီကရှိတဲ့ကြပြာကျွန်တော်ငယ်တော့တော့ဂွေလျက်စုံခဲ့တဲ့ကြပြာပေါ့အခုအမလေး50ကျော်မှနားမှန်တယ်ထားပါတော့ဒီတော့ကျွန်တော်တို့စာရေးဆရာတွေကျွန်တော်တိုင်းပြည်မှာဖြစ်နေတာဒီလိုဆက်ချိုးညိုနေဝင်းမြမောင်သားချိုးခင်ချိုးရောက်လာပြီဆိုရင်အမလီအဲ့အစိုးရတွေကမတူတာတူတဲ့တစ်ချက်ရှိတယ်စာရေးဆရာဆိုအကုန်လုံးသဘုံထင်တာဗျကျွန်တော်တို့ကသဘုံနေမဟုတ်ပါဘူးတောင်းတမ်းသူတွေပါအစိုးရဆိုတာကာမတကဒီကနေ့ရှိတယ်မနေ့ပြန်သေးကြတာမဟုတ်ဘူးဆိုတော့ထာဝရတီမာကလူမျိုးနဲ့တိုင်းပြည်အဲ့ဒီတိုင်းပြည်နဲ့လူမျိုးကိစ္စဖြစ်လာရင်တော့စိုက်ဆက်မမြဘူးပြောတယ်ဘုရားဆိုရင်တောင်းလေးတော့မှရဲသေးရဘလုံးမောင်းကြောင့်ဆောင်းတော့တယ်ဆိုတာမျိုးပေါ့ဘလူးမောင်းကြောင့်ဆောင်းတော့တယ်ဆိုတော့ရဲသေးရဒီကလက်ရှိကထုံရံနဲ့ဖမ်းလာလည်းမဟုတ်ပြဖမ်းရင်လည်းတသက်တာမရှိဘူးဦးရဟတာဘုရားကလည်းဝေါ်ပြီးကြောက်ပြီးအဲဆက်ကျူးညိုတဲ့ဟုတ်ကဲ့မပါသေးဘူးဟောပြောပါပြီတဲ့ဘယ်လိုပြောနေမှလည်းမသိဘူးမပါသေးဘူးလေပါပြီတဲ့အဲ့ကိုယ်ကိုလည်းအကိုချင်းမျိုးဟောနေတော့ငါလည်းပါတယ်ဖြစ်ပါအောင်ပါဖြစ်ဘာလို့မှမသိဘူးကျွန်တော်မျိုးပြောရတယ်နော်ထားပါတော့အဲ့တော့မေးတာတွေလည်းမေးတယ်ဖြေရသေးတယ်ဘယ်ကားနဲ့လာတာတော့နံပါတ်ကဘယ်လောက်တော့ဘယ်သူမောင်းတာတော့တားဖို့လူမလဲပါတော့ဘယ်လမ်းကလာတာတော့လမ်းဘယ်ဝင်သေးတော့ဘယ်ချင်းပြန်มาတော့လမ်းမှာရှုကနကာပေါက်တော့လောက်ပါအဲ့လိုပတ်သက်တယ်မေးတာတော့မေးတယ်ဒီနောက်ကြောင်းရောက်တော့ဆရာမြတ်တန်းတည်ရှိပါတယ်တော့လည်း15နှစ်အဝဒဥထာခေါ်ပြီးလက်ဖိတ်ထိုက်တိုက်တယ်လက်ဖိတ်ကလည်း3 in 1တထုတ်ထဲ3ဘက်ဖြောထားဆရာမတန်းတင်မေးတယ်မဝဒဥထာဆရာတဲ့ညကြရင်တော့အစိုးရကြည်ညိုပြအောင်မဟောပါနဲ့ခင်ဗျာရက်တရခဏပါဆရာမတန်းနဲ့မျက်မှန်ကြီးပြင်ကြည့်အစိုးရကကျွတ်တို့သုံးလာလို့သိခါပြလာလိုက်သူကငကိုကြပြီးသားလားနောက်တော့ဆရာဝန်တင်လည်းပြောပြရစီခင်ဗျနိုင်ငံရေးမပြောပါနဲ့ခင်ဗျနိုင်ငံရေးကိုနိုင်ငံသားကမပြောရတော့ဘယ်ခွေးပါသားကပြောမှာလို့ပေါ့ဆရာတို့ကတော့ဆဲလို့လည်းဂုဏ်ရှိတယ်ဩဇာရှိတဲ့ပုဂ္ဂိုလ်တွေကျွန်တော်တို့ကလည်းဩဇာမရှိတော့လက်ထိတ်ကြောက်နေတယ်အခုတော့မရှိတော့ပါအခုတော့ကျွန်တော်အစိုးရလက်တက်လာပြီးနောက်ပိုင်းမရှိပါဘူးပြောင်းမရှိတော့ပါမှောင်ရိပ်ထဲတော့ရှိပါတယ်ထားပါတော့ကျွန်တော်တို့တက်တယ်များကြီးမျိုးကြုံခဲ့ပြီးပါပြီကျွန်တော်တို့တန်းတယ်များဟောခဲ့ပြောခဲ့ကြပါတယ်အဲ့တော့အားလေအဓိကပြောချင်တာကတော့ဒီခေတ်မှာတော့ကျွန်တော်တို့လူကရွေးချယ်တင်ပြတဲ့အစိုးရဖွဲ့ရှိလာပါပြီနိုင်ငံတော်သမ္မတကြီးကကျွန်တော်တို့ရွေးချယ်ပြီးပြီကျွန်တော်တို့ရဲ့မြန်မာစာပေရဲ့အထင်ကြီးအမျိုးသားစာဆိုတော်ကြီးဆရာကြီးမင်းတို့ရဲ့ပါဆရာဦးထင်ကျော်ဆရာကလဗန်းပေါ့နေဝင်းမြင့်တော့1950နှစ်မွေးတယ်60နှစ်10နှစ်သားမှာစစ်အုပ်ချုပ်ရေးစလိုက်တာမနေ့တနေ့ကအထိစစ်အုပ်ချုပ်ရေးကျုံနေတယ်
အခုတော့ရတာအစိုးရအဖွဲ့တက်ပြီးစသားတော့နည်းနည်းပါလိမ့်တာပေါ့ဗျာဒါတော့ရှိမှာပေါ့ဆရာကြီးမင်းသူကရေးခဲ့တယ်သူကောင်းပါလေတပည့်ညိုငါကောင်းပါလေတပည့်ညိုတို့ပြေမှာတို့မေကမ်းပါလေတပည့်ညိုရွှေဘူပန်းရကလမ်းရပါဘူးတို့လိုက်အောင်မကိုမြော်မှပြီးကျွန်တော်တို့ကျေးဇူးရှင်ဆရာကြီးမင်းသူကရေးခဲ့တယ်ဗျာအားလုံးသိပါတယ်နာမလေးအောင်ပန်းရှိကမြန်မာမိခင်များကစစ်ထွက်မဲ့သားဟုတ်နိုင်ဘက်ကိုသတိပန်းလေးတစ်ခက်ညှက်ပြီးရေးဒီကြာရင်ကနေသမင်းလေးမအထက်စင်စားပေါင်းနဲ့တိုက်ပြီးဖြဲလိုက်တော့ထွက်လာတဲ့အထက်စင်စားလေးသားလည်းမောင်းချီပြီးသားကစစ်သက်တော့မယ်အမေကိုဖက်အမေပြီးတဲ့သတိပန်းလေးကနေရွက်မှာအမေသမင်းစားအထက်စင်စားကလက်မောင်းမှာအဲ့ဒါအောင်နမိအောင်အတိတ်နဲ့အောင်ပါစေကြောင်းအမေကတွေးလိုက်တယ်အေးအမေရဲ့အဆောင်အမေရဲ့လက်ပေါ်သိအားကိုးတာတိုက်တိုင်းနဲ့အောင်ခဲ့ပါလေချစ်သူတွေကလည်းဒီလိုပဲတတိပန်းလေးကမ်းပြလိုက်တယ်စစ်ထွက်မဲ့မောင်ကြီးလူညိုရဲ့မောင်ကြီးတတိပန်းလေးကမ်းမြိတ်ကြီးကြချစ်သူပါကမြိတ်လေးသုတ်ပြီးအမေတတိပန်းနဲ့ချစ်သူရဲ့တတိပန်းစစ်မြေပြင်ပေါ်စစ်မြေပြင်ရောက်တော့လည်းဘယ်စိတ်ကူရှိမှာတော့သဘုံပေါ်မှာပေရွက်ပေါ်မှာတန်ကြုံကညက်နဲ့ရေးရောက်လာတဲ့ပေရွက်ကလေးဒီနန်ကြီးလေးနဲ့တော့မရှိတော့စနေမှမလေးရေးပြောတော့စလုံးပေါ်အဲ့တော့စစ်မြေပြင်လာတဲ့မင်းချင်းကအိမ်မှာရှိတဲ့တက်ပယ်ကြကြားတယ်ထည့်ပေးသွားတာချစ်သူကဖတ်ရတယ်အမေကဖတ်ရတယ်စက်ကူမရှိဘူးချစ်သူကဖတ်တော့လေကျွန်တော်တို့ရှိတာတရားရှိရစာရီထဲမှာကျွန်တော်တို့ဘုံဘွားတွေရဲ့ခံစားမှုပေါ်တာပေါ့မိကလေးတယောက်ရဲ့သင်္ကာရရတာပြူလေးတို့အိမ်ခေါင်မို့ထိုးလာပါရဲ့ပြီဦးတော်ဘာသာတွေလဲလို့မေးကြမိဘနဲ့အေးအိုးမိဘနဲ့အေးစစ်မြေပြင်တနေ့ကြီးကလုံးစားကွယ်လေးလုံးစားကွယ်လေးစစ်မြေပြင်တနေ့ကြီးကလာတဲ့အဲ့ဒီပေခုတော်လေးရှင်းတော့စစ်သားတွေကိုတိုင်းကျလည်းချစ်တာဟုတ်ဗျာဘုရားချစ်ပါလေဒီပါလေးချစ်တာချစ်တဲ့ဗျာလေးနဲ့မပါလေသိကောင်းတာပဲဆရာကြီးကအဲ့ဒါလေးရေးတယ်အောင်ပန်းနဲ့ရွှေဘုကအောင်ပန်းမွန်နဲ့မြန်မာအနှစ်40ဖြစ်ခဲ့တဲ့စစ်ကြီးဝစည်းပြည်လိုတိုင်းပြည်ပြေသွားတော့အလောင်းမင်းတရားကြီးကအားရပြန်စုစည်းတဲ့အခါရွှေဘုမှာအောင်မြေနေတယ်ဒီနမိတ်ကိုဆရာကြီးကရေးတယ်လင်းရဲ့အစောကွင်းထက်မှတူပျော်ပျော်နဲ့စီတော်ကိုရီမျောမှန်းတာပရောင်နေမှာအောင်စီရုံးရအောင်သပြေညိုရွှေဘုပန်းရင်နေလင်းကျကအစောကျဥတနဲ့အရုဏခေါ်တဲ့အယုံမိုးကဝင်စီတော့နဲ့ပြည်တော်ဝင်ကြစို့တိတ်ကြက်တည်ရှိတဲ့နမိတ်ပုံလေးဆရာကြီးကရေးတယ်ကျွန်တော်တိုင်းပြည်မှာရှိခဲ့ဖို့ပါတယ်1945ဒုတိယကမ္ဘာစစ်ကြီးပြီးစားတိုင်းတော်မှာစစ်ကိုကြတဲ့မန္တလေးသူမန္တလေးသားများစစ်ကြီးပြီးပြီဆိုတော့ကိုမြို့မန္တလေးကိုပြန်ဝင်လာကြမြို့မှာဒုတိယဖွဲ့ကြီးကလည်းဒုတိယလေးကလည်းမရှိတော့ဘူးစစ်ကြီးကမှရှိတဲ့ဘင်ဂျိုလေးမယ်ဒလင်လေးနဲ့ပရဗီနယ်လေးနဲ့စစ်လက်ကျန်ကားအိုကြီးပေါ်တက်ကြပြီးမန္တလေးကိုပြန်ဝင်လာကြတယ်တောင်ရဲ့မရပူရကလှမ်းပြီးတော့မြောက်ဖက်ရှိတပြန်လုံးစစ်ရလိထာရောအပြိုကိုပြက်တရားဝိမိကနေအရှိပဲရှမ်းယူမှကြည့်လိုက်တော့တပြင်းလုံးမှန်းမြင်နေရတယ်စစ်ကြီးကတိုက်ချက်စီးပေါ်လိုက်တာဒါပေမဲ့အမှန်တန်ကြက်တည်ရှိတဲ့သချင်းကိုဆရာကြီး A1 ဆရာညာကရေးတယ်အဲ့ဒီကားစုဒီပုံမှာပါလာတဲ့ရှိတဲ့ဒုရိယာလေးနဲ့မြို့မှာဒုရိယာအသိကြီးကအမှန်တန်ကြက်တည်ရှိတဲ့သချင်းတော်မန္တလေးကိုဝင်ပါလေခါရောရောက်ချိန်နီလူသာပြီဒိုရိုမမနမရူ
There's which may say, Siga Swelumi, a caro yachi, Nilu Navi, Doro Mama Namaru, a there's which may say, Siga Swelumi, Human to the Goa, like one night, I'll see you now, Javi Temp, Women. I'll see you now, Women. A few of your day will never do baby and to the one my boy. You got it, you open near my job sit, jump on it, the Rupian to the one. Phoenix, where they are, Yahu Rega, million Rega, top, beyond the Lube, General Nazi, see Ochu, Alma, kitchen and get it, you get me, Jarega, General Arlo, in your chin, Yin Jan, General Piane. No time, young Diamond, Chin Time, Germany. I don't. You want Diwania, city below, when are the Luba victim, look, Aloha. Piano to the army, Kama. Below and move, Zero net, you'll be where I met, Cheha, Ching Mammy. A little day. The Lua, Kanyan, Lumuma, Hodabe. The Lua, a day she did Lumu, a mine she did Luma. The Lua, the Sheldon Johnson in the Villa. How do you look, young Joe Valley? Joe on look, how the Lua Joe Valley. I look Ninja the city net, Nigga, the Lua Ninja on look on Ninja, the Nigga. Gero the Lua, Ted Ninja, the singer, the Sheldon sugar in Lumu. And what those that don't matter, Chinema. The king really so good. Chema, the white father. The king, you know, Jinava, the king, you do, Mama, more out me, Ma, a take down, say, somebody do, Mama. You got to get up the king, the room, and then she ran it. English, you got 8 1, then the old children. Do a balu jaw among ninja among Bajilu do a sea barkiam among do a king me. I don't know like you may have a king. Go, the king look for Yazo, the king Chiuno, the king the women, the king mark, the king too, the king mark down one river. Okay, the king for Gajan. That is the king for my Male Barman, the king for my man. Why am I saying the king is a Male, why am I the king de Luma? The king can look. I don't change the king for that. The king, you know, Jinava, the king, you do, Mama, more out me, Ma, a tread down city, summary we do, Mama. Okay, can look. Summary we do, Mama, so time. Can look, go worry, down Chigabi. Summary him, ya had to Kandagoa, a town around a tumor can be. Now some theoretic put one. Young little. I mean, to Kandagoa, a town tumor can be. The road worry the same Java, they can do the other look. You'll be a meeting never be. Lulu, Nangando Dega, thank you, Dega. The pet to you, come to you, a cheche, can't be net you. Go worry, go fool. The hammer me. I do. Then I got that moon summer, do that to me so the citizen, Langando Gavaja, the Rubo. I'm not going to summary hill, a town around a tumor can be Langando Gavaja. Chance of the Raga to tell me about it, Udo. I think the town of Udo, a tumor can be. They got a general. Find it like that, young it like that, can't change it like that. They jam to lead the town. Any citizen that the Rubu Wally cargo get it, 900. How many? I would have 2 units, you are when 2 sergeant and you are 1 sword. Coaching now when coat. Yeah, the Yan. Yani Ajili, I see lay down like that. You go that I see don't down like that. You just want to then one should do for me a little while. Hold the lad, when I see them, I see it. Generally, a boom warrior, Oguro, General Saruna, but we don't move.
ကျွန်တော်ဘိုးဘွားတွေရဲ့မြေပုံမုံမို့တော့ကျွန်တော်တို့စရွေးနဲ့မထွေးကောင်းထင်ပါတယ်သူတို့ကာကွယ်သွားတာဘာတစ်ခုမှမယူခဲ့ဘူးနော်တစ်ဖက်တယူကွန်တယူမရှိခဲ့ဘူးသို့သောကျွန်တော်တိုင်းပြည်ကုန်တော့ဖြစ်သွားတယ်လူတွေကလည်းချမ်းသာတော့မချမ်းသာဘူးကျွန်တော်သမီးလေးကဇီးဇီးစားနှံ့ပြတယ်ကျွန်တော်နောက်နေ့ကြည့်တယ်နောက်မှနောက်တဲ့ဇီးပင်လေးပေါ့အမေကတရက်စင်လေးစုပ်တယ်နှံ့ပြတော့ရေကပြေမှာတရက်ပင်လေးပေါက်တယ်တိုင်းပြည်ဒီစားကောင်းတဲ့ပြည်ကြီးဘုရားရှင်ရဲ့လက်ဆောင်တော်အဖြစ်ရခဲ့တယ်နိုင်ငံတိကျတည်ရှိတာကျောင်းသားများစုအမျိုး20လောက်ထွက်တယ်ကဘာကျော်ပဲတစ်ဆိုတော့ပြောမနေနဲ့တော့အများကြီးပဲဓာတ်ငွေဆိုရဲထွက်လိုက်တာရေနံကလည်းပြောမနေနဲ့တော့ပြည့်ပြည့်ဆိုင်တော့လည်းပေါက်တယ်ဆိုတဲ့တိုင်းပြည်အဲ့ဒါဖြစ်တယ်မသိဘူးတိုင်းပြည်သားများလည်းကုန်းကောက်စင်မရှိအောင်စဉ်းရတာအစိုးရကောင်းလို့လည်းသူ့ပါလေအိမ်မှာလူ4ယောက်ရှိတယ်4ယောက်စလုံးထွက်လို့ကအစိုးရကောင်းတော့4ယောက်စလုံးငတ်တယ်အခုတော့သူတို့လည်းရှိတော့ရှုံးမယ်ဘယ်ရောက်သွားမှတော့မသိဘူးရစ်တည်တော့လုံးနေတော့မယ်ကြောက်တော့မသွားဘူးကျွန်တော်လည်းကြည့်နေတာပေါ့ပြီးတော့လည်းသူတို့ကလည်းစုံကလေးကျွေးလိုက်လက်ပြီးနှုတ်ဆက်လိုက်ရေရည်လေးကြားလိုက်ကြကြံတစ်ပတ်လဲလာလိုက်ကြတော်နဲ့မထွက်တော့စိတ်ကူးတယ်ကျွန်တော်တို့ကတော့ဆရာတော်ဖျက်မြတ်ပြင်ပြီးပရိတ်ရွရင်ကောင်းမှာကျွန်တော်တို့အဲ့ဒီကြောက်ပြားနေနေကြရလေဝင်းမြင့်လို့တောမှန်နေရတယ်ခင်ဗျသူတို့တော်တနာသေးတယ်ကျွန်တော်တို့တော့ပူဆိုးသေးဗျာဒါကြောင့်လည်းနှစ်ယောက်အတူတူအိမ်အောင်ကြတော့မသိဘူးပူဆိုးတယ်အကြောက်ပြားနဲ့အမေနောက်ကထမိန်စားတိုင်တာကျွန်တော်ဒီလိုဆွဲပြလိုက်တယ်ညလုံးပြူပြူရတယ်ဝင်လာကြောက်တာပဲမရွယ်ကာပူကြောက်သေးတယ်သစိမ့်ဆိုပြီးသိတယ်ကျွန်တော်တို့ကကြောက်တယ်ခொလေးရှိကျော်ကနတ်ကတော့အမေတော့အကြီးတော့စင်နာနဲ့ရောက်တာသူကသိတယ်အမေတို့အနိုင်ကျင့်နေကြကျွန်တော်တို့မှဒူကြီးဒူလေးမိကြီးမိတွေအကုန်ရှိတယ်အမေတို့ပေါင်းနေကြတော့အင်္ဂါရှိရင်ကိုယ်အေးညတော့ကိုကြီးတော့တက်တိုင်နားမှာတက်တိုင်မလို့အိမ်မက်ပေးတော့မောင်မလေးစီသွားလောင်းကြီးချက်ငါမမယ်ပြောလိုက်ဆိုတော့အမေတို့တကယ်ရှင်းတာကိုကြီးတော့တက်တိုင်နားတက်တိုင်ပြီဆိုတော့ကိုကြီးတော့တက်ကကျက်ဖောင်းအေးကျက်ဖောင်းဆိုဖောင်းကြီးမဟုတ်ဘူးအရာကြားပေါ်ကျက်ဖြူပေါ်အေးအဲ့ဒါကလည်းကျက်တိုင်နေတယ်မနဲ့ကိုရေလွေးနဲ့ညောင်ရေအေးနဲ့ခွက်လက်ပြင်ထားတဲ့ကျက်အတက်ကညီလက်ပန်းလောက်ရှိတာမနိုင်မရှိပါမလားအေးအဲ့တော့ကျက်ကြီးကတပိုက်ထရီတစ်ချိန်နဲ့ပျော်ကြီးကျက်တိုင်မလို့ကဲလောင်ကြီးထည့်ရအောင်ဆိုတော့အမေတို့ရှင်းလိုက်တဲ့ပတ်စံကိုထုတ်ရတယ်အမေကလည်းလက်ကျက်ဖြစ်ဘူးဘယ်တော့မှမရှိဘူးအဲ့နဲ့ကျက်တဲ့ချက်ကလေးစုပ်နောက်တော့ကြီးကဆိုတာပဲနန်းထဲမှာနေနိုင်ရည်သုံးပါတဲ့ကျက်ပေါင်းလေးနန်းထဲမှာနေနိုင်ရည်သုံးပါတဲ့ကျက်ပေါင်းလေးမနဲ့ကိုရင်နှွေးညရည်အေးနဲ့ကိုကြီးကြုံနေရမွေးရဲ့ကျက်ပေါင်းလေးအေးလောင်းသဗျာငွေများရဲ့နဲ့လောင်းသဗျာငွေမရှာပါဘူးကြကြတိုက်မဲ့ပြင်းမြင်းဆိုင်ရော့ရှင်သံဃာကိုနေမှာပါလို့အလိုရှင်လူတော်သံဃာကိုနေမှာပါလို့အရာကလေးကိုတဲ့အမနာအင်းကြီးချင်းကိုတဲ့အမနာမတော့ရရင်သီလဆောင်နေဘုရားကမတော့ရတယ်သီလဆောင်တာပဲအကိုချေဦးမျိုးတိုင်းပဲဒီလိုသချင်းတွေနဲ့အမေကြောက်တော့သားကြောက်တယ်နော်ကျွန်တော်တို့ဒါကြောင့်ကျွန်တော်တို့ကပြောလာတယ်ပြောင်းလဲချိန်တမ်းပြီ time to change ပြောင်းလဲချိန်တမ်းတိုင်းပြည်ကပြောင်းလဲချိန်တမ်းပြီပြောနေတယ်ပြီးခဲ့တဲ့သမထကြီးကသူသိပုံမရဘူးပြောင်းစရာဘာကြံနေလို့တော့ကွန်မြူနစ်ပဲကြံတော့တယ်သူကလည်းသူသိသလောက်ပြောတာပေါ့သူဖတ်ထားသလောက်ပြောတာပေါ့အဲ့ဒါတော့သမထအကြံပေးတွေလည်းအများကြီးအောင်မလို့ကျွန်
တို့တိုင်းပြည်သမရအကြံပေးအထွက်တူးခေါ်လာဗျဒါကြောင့်အာမိုတို့ဘာလို့မဖြန်းသေးလို့တော့နိုင်သမရအတွက်တူကပိုးတောင်းတူးလေဦးမတင်ဘူးအဲ့ဒီကြားတွေကအဲ့လိုပြောတယ်ပြောင်းစားဘာရှိလို့တော့ကွန်မြူနစ်ကြံတော့တယ်လေမဟုတ်ပါဘူးတိုင်းသူပြည်သားအားလုံးကစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ဘဝကိုအေးအေးလူလူနေနိုင်တဲ့ဘဝအမောင် more better life အဲ့ဒီပိုပြီးကောင်းမွန်တဲ့ဘဝအမောင်နဲ့နေခြင်းရပြီလူဖွဲ့စည်းတဲ့မှာနိုင်လုံးမင်းထက်မရှိအနိုင်ကျင့်တာမရှိမတရားသိမ့်ပိုက်တာမရှိမလျော်ဩဇာသုံးတာမရှိခြားစားကြွက်ကြိုက်တာမရှိတရားဆောင်းတာမရှိပညာကျမ်းမှာနှိမ့်ကြတာမျိုးမရှိပဲကမ္ဘာအလယ်မှာတင့်တယ်တဲ့လူမျိုးတင့်တယ်တဲ့တိုင်းပြည်ကမ္ဘာအလယ်မှာတက်တည်ရှိတဲ့လူမျိုးတက်တည်ရှိတဲ့တိုင်းပြည်ဖြစ်ဖို့ကျွန်တော်တို့မပြောင်းလို့မရတော့ဒါကိုကျွန်တော်က time to change ဒီလိုပြောတာဖြစ်ပါတယ်တက်တည်ရှိတဲ့လူမျိုးတက်တည်ရှိတဲ့တိုင်းပြည်ဖြစ်ဖို့ကောင်းဆောင်ကောင်းကသိအရေးကြီးတယ်မြစ်တာနဲ့ပညာကသိအရေးကြီးပါတယ်ကျွန်တော်တို့အားလုံးကခန့်ညံ့ခေါင်းဆောင်တွေအောက်နေခဲ့ကြတော့ကျွန်တော်တို့လည်းခန့်ညံ့အတွေးခေါ်ရင်းနဲ့ရှိခဲ့တာပါပဲဒါလည်းဝန်ခံရမှာပါပဲဥချုံမှုကောင်းလူဆိုတာပညာကြီးရပါတယ်တရားဖြောင့်ရပါတယ်သဂါတိရတုဒ္ဒစာကပညာကြီးရပါဒီသူနဲ့မဆမကျင်ရှိရပါတယ်အဲ့ဒါခေါင်းဆောင်ကောင်းပါဘုရားကျွန်တော်တို့ကတကြီးလိုဖြစ်နေတယ်မိမတယောက်က9ရောင်းလာတယ်အခုလေးလေးပက်ပက်နဲ့ထက်လာနောက်မိမတယောက်ကထွက်ဝယ်တယ်90လာအောင်နဲ့ဝယ်တယ်မိမလည်းလက်ကောက်တွေအများကြီးတယ်90မန်းလေးချအထက်မှာခုလေးအရှင်လေးဆိုတော့ဟာဒီအရှင်လေးဆိုတော့ဖြစ်ဘူးတော့မလို့တရဲဘူးဒီ是7ပါမိမလွယ်ပါတော့90မှာခုကြီးတော့ပြန်ထုတ်ပြည်ကလေးနဲ့ကောင်းထူတော့အချက်နဲ့ချက်ခါပြီးသေသွားရမယ်မှာပဲတော့ဟာဝယ်တော့ဝယ်ပါမယ်ဒီဆံငါရင်လေးလိုက်တာညီတော့အဒိဏဒါနစံထိုက်တော့မှာဟာလေပြောင်းသွားတယ်အမရဲ့ဘာနာတိပါတာလေအမတော့ပြောင်းဘူးလေတော့အိုးဒီ9ရောင်းနဲ့မင်းမတာနေသမှာအဒိဏဒါနပေါ်တယ်ထက်တော်တာပစ္စည်းဘယ်တော့တော့မချက်ရောအဲ့ငါလေးချက်ညက်တယ်လက်ကြလင်းလို့ဝိုင်းနေတယ်သူရဲ့အနာကိုလက်ရက်ကပ်ပြီးလက်ကတော့တဲ့90ပြောရစီကျုပ်ကမဆိုကြီးဘေးချပြီးပိတ်ကလေးနဲ့သူ့ဖြက်နဲ့ဖလနဲ့90ဝယ်လိုက်ရသည်တော့ကျုပ်ကပြောရတယ်ဟဲ့ဒီတော့ဒုက္ခပဲအရိဏခန္ဓာကံထိုက်တော့မှာပဲဆိုတော့လင်းကမျိုးလုံးပြပါမိုက်လိုက်တဲ့မိမအဲ့ဒါကာမေသူမိစ္ဆာသာရခေါ်တယ်ဟဲ့ဟောရဘုမတိဘာမတိနဲ့နင်လျှောက်ပြောမနေနဲ့ခက်တော့ခက်နေပြီဆိုတော့မိမဟောဒီနာဒါနမဟုတ်ဘူးလားအဲ့ဒါကာမေသူမိစ္ဆာသာရဟုတ်ပြီပါဘူးဟောဟုတ်ပါဗျာလားတကြီးသွားမိမယ်တကြီးကတော့ဘုရားမအုပ်ချုပ်ဘူးတကြီးသွားမိတော့တကြီးကကွန်လေးညှက်ဘာတော့ဟာငါကြီးအဲ့လိုတော့အဲ့လိုဖြစ်ပါလေတကြီးရဲ့အဲ့ဒါဘယ်နဲ့လို့အဲ့ဒါသွားပြီးကာမေသူမိစ္ဆာသာရဖြစ်မှာလို့ကျုပ်ကပြောတယ်အဲ့ဒီဟာကအဋ္ဌိဏဒါနပြောတော့ဇွတ်ညင်းနေလို့အတကြီးစီခေါ်လာတာကတော့ခက်နေပြီအဲ့တော့ကအခြားရွာကကြားတယ်80ကောင်းငါရွာမှာအဲ့လိုဖြစ်နေတယ်ဆိုတော့ငါလည်းမကောင်းဘူးအတိတ်ပဲမရှိတာဟဲ့တန်လေးငါဝယ်တာဘယ်လိုဝယ်တာကျမအေးငါဝယ်တော့ငါ့ကိုထုတ်တန်ပိတ်လေးနဲ့ကောင်းထုငါကဖလနဲ့သေတယ်မို့လားဟုတ်ပါလေအဲ့လိုသေရတာအေးဒါကြောင့်တန်လေးဟူသောပိတ်လေးနဲ့ပိတ်တာစီငါးကြီးကိုအာကုံနှစ်လိုက်ပြီးခါဖလနဲ့ထခုံတဲ့ပြင်အဲ့ဒါတန်ပဖလခေါ်တယ်အော်ဘုမရှင်းတော့တယ်ဓမ္မတို့အဲ့ဒါတွဲနေတာပညာရှိများပြောလိုက်တော့အေးနင်တို့ကငါမရှိလို့ဖြစ်သေးဘူးနဲ့သူပါကျွန်တော်လည်းအဲ့ငါမရှိလို့မဖြစ်သေးဘူးနဲ့250လောက်ပေးလိုက်ရအဲ့ဒီတန်ပဖလတကြီးနဲ့နေရတာထားလိုက်တော့ပြောချင်တာကဘာလို့ကျွန်တော်တို့ညဉ့်ချင်းနဲ့သွားရမယ်ညဉ့်ချင်းမရှိလို့တော့မရဘူးအခုကျွန်တော်ဒါမှပြည့်တဲ့ကြီးကတော့ဒီမှာအဝေးမှာနေကြတယ်ဘုံကလည်း
စိတ်မချမ်းသာသူကစိတ်နဲ့သူကအနေတဲ့သူကအပြားတဲ့သူကအဝါတဲ့ဖြစ်နေကြတယ်ပုံမှန်တော်တယ်မှာနိုင်ငံတော်သမ္မတကြီးခံပြီးအစိုးရဖွဲ့ရ mechanism ဒီရန်တရားကြီးသူတို့လေပတ်နေရပြီးအကုန်အလုံးလုံးနေကျွန်တော်အနာလင်မယားနဲ့မတည့်ဘူးမယားကအမလေးအဲ့ဒီအစရင်ကိုလည်းမထွက်သေးဘူးဒီမှာချင်းသေးတဲ့စိတ်ကြီးနဲ့ဒီခိုင်ဖြိုးတယ်ဒီလိုမဖလာနဲ့အစိမ့်နဲ့မချွတ်ဘူးရေလည်းမချိုးကြယောက်ျားကလည်းဒီက NLD အင်ဂျင်နဲ့ဒီကခုတ်တောင်းနဲ့အုတ်ထုတ်ရှာထိုးနဲ့သူကလည်းတပည့်အနေနဲ့သူလည်းမချိုးဘူးစပြီးရေချိုးတဲ့လူရှုံးမှာဆိုတယ်မယားနှစ်ယောက်ရှိတယ်မတည့်မယားကချက်ပြုတ်ပြီးတော့တောက်နဲ့ကိုမြတ်နဲ့ခောက်တဲ့အခါကျတော့လင်ကအပြင်ဘက်နေနေတယ်ဘာလို့လဲသမင်းစားလို့ရတယ်လင်ကလည်းစိတ်ပြီးဝင်လာပြီးတော့တောက်နဲ့ကိုမြတ်နဲ့ခောက်မိမဘာလို့လဲမင်းရောစားဘူးမတည့်သေးဘူးအဲ့ဒီအစိမ့်နဲ့အနေမမြတ်တဲ့ကိုတိမတည့်တဲ့ရမတည့်လို့မရဘူးကျွန်တော်တို့အရှောင်းလုံးကျွန်တော်တို့မတည့်အောင်လုပ်ထားအခုကျွန်တော်တို့ကမတည့်အောင်လုပ်ထားတဲ့အတိုင်းပဲရွာတွေသွားရင်မတည့်ရဘူးတခါတော့ဘိုးတော်ဦးဝိုင်းကသူ့ငယ်ချင်းပထမဆရာအောင်သူ့နန်းစစ်စိန်လူပဲထင်တော့သွားကြည့်စမ်းမောင်းအောင်ဘာတွေလုပ်နေမှမသိဘူးဒီမှာအခုရထိုးနေကြတယ်ငါပြုစားခြင်းလို့ငါဖန်စားခြင်းလို့လုပ်နေတာခေနန်းစစ်စိန်လူပဲထင်တော့ငယ်ချင်းမောင်းအောင်သွားကြည့်ခိုင်းမသင်္ကာရင်ဖမ်းခဲ့ကွာလက်ပြန်ကြိုးတာခြေခဲ့ရေချောင်းကလှေလောင်းနဲ့သွားပထမဆရာအောင်စီရောက်ဟဲ့ဘာဖြစ်လို့လဲဖြေဖျားကြီးကလက်ပြန်ကြိုးတုတ်ခဲ့ရအောင်လေပထမဆရာအောင်ရွှေနှန်းစစ်စိန်လူမဲ့လို့ကြံတယ်လို့သတင်းတွေကပေါက်ကြားနေလို့ပထမဆရာအောင်ကအိုးငါကရွှေနှန်းစစ်စိန်ဘာလို့အောင်မှာတော့ဗရန်နဲ့ရေစံတန်ကုန်မထိုးပဲနဲ့ပထမတကုန်းနဲ့ထွက်ရလမ်းပေါက်အောင်လုပ်နေရွေချက်ရှိတယ်မိုးစိုးမတောင်ဖျားတည်နိုင်ရလိမ့်မယ်အုံတန်ဆင်းရဲတဲ့တိုင်းပြည်ဗရတ်ဒီတဆူဝတန်သေးတော့တပြေဝလည်းရတနာရွှေမုံငွေမိုးရွာငါကြင့်ကြံနေတဲ့အထက်လမ်းပညာလိုက်စားနေတာမင်းတို့နန်းစစ်စိန်ဘာလို့အောင်မှာလို့နဲ့ဘယင်ပြောလိုက်ပါဦးမရဘူးမိန့်တော်ပါလေဆိုတော့ကောင်းပြီကဲငါ့ကိုတတ်ဖို့ငါ့ကိုဖမ်းဖို့တော့မပြောနဲ့ဆိုပရပိုက်တဆူယူကန်းကူဇန်နဲ့ဝါလုံးကြီးကဲမင်းတို့ဘယင်ငါဖမ်းဖို့မပြောနဲ့ဒီဝါလုံးပြအောင်ဖျက်ခိုင်းလိုက်ပြီးမင်းကြီးနေလေကိုရောက်တော့ပြီးဘယင်ကတော့ကဖမ်းလာလားဟိဖမ်းလာလို့မရပါဘူးခင်ဗျာပရပိုက်ပေါ်မှာကန်းကူဇန်လေးဝါလုံးကြီးမင်းတို့ရှင်ဘယင်ငါတတ်ဖို့မပြောနဲ့ငါဖမ်းဖို့မပြောနဲ့ဒါကိုပြအောင်ဖျက်တစ်လုံးဖျက်တော့နှလုံးပေါ်လိမ့်မယ်နှလုံးဖြတ်တော့၄လုံးပေါ်လိမ့်မယ်၄လုံးဖြတ်တော့၈လုံးဖြတ်တော့16လုံးနှစ်ဆတိုးလိမ့်မယ်လို့မှားလိုက်ကြောင်းပါဆိုတော့ငါတို့ဘယင်ဒီလိုလောက်ရသလားဒေါကံပြီးစမ်းဖြတ်ဘိုးတော်ဘုရားကဖြတ်လိုက်တော့တစ်လုံးကဖြစ်တော့နှလုံးဖြစ်တော့၄လုံးဖြစ်တော့၈လုံးထွေးပြန်လာပြီဖြတ်လိုက်တဲ့နှစ်ဆတိုးဒီဘိုးအောင်တချင်းကရေးသူကတော့အခုအစိုးရရောကာဇော်ဝင်းထွတ်တို့ကိုယ်ဖြစ်တဲ့ရွှေလန်မြတ်ဆရာကြီးရွှေလန်မြတ်ရေးတယ်ဆိုသူကတော့ဘိုးအောင်တင်ဖြစ်နာမည်သက်ကြီးတဲ့မင်းသားကြီးခင်မောင်ရင်စစ်တူဖြစ်တာဒီတပြားကိုထုတ်လိုက်တဲ့အင်္ဂလိပ်ကလိုက်ဖမ်းတယ်တပြားဒီနေရာလေးကအတိတ်ပဲရှိတယ်တို့ဗမာပြည်တဘူကြရင်နှစ်ဘူတက်မယ်မင်းတို့အင်္ဂလိပ်ကြီးစောင့်ပါကြည့်နှစ်ဘူကြတော့၄ဘူတက်မယ်၄ဘူမင်းတို့ဖမ်းသလားတတ်သလား၈ဘူတက်လာလိမ့်မယ်တို့လူမျိုးကနှစ်ဆတိုးတဲ့လူမျိုးဒါကိုဖွဲ့တာသိကောင်းတာပဲဆရာကြီးရွှေတိုင်းရင်းဟိုတချင်းကတော့သိကောင်းသူတို့ကလည်းဓာပြတွေ့နေဖမ်းတာကောင်းလိုက်တာဒီနေ့မှာဘိုးအောင်ကမှားလိုက်တဲ့နေရာလေးပန်းရန်ကိုမစိုးထားနဲ့တော့ထင်ရှားအောင်မြင်ရပြီငါရေးပြပါတဲ့ဝတလုံးကိုသာတီးမင်းပြအောင်ဖြစ်နိုင်ရင်ငါကိုနိုင်လိမ့်မည်။အိုးဗယံကိုမစိုးထားနဲ့တော့ထင်ရှားအောင်မြင်ရပြီ။ငါရေးပြပါတဲ့ဝတလုံးကိုသာတီးမင်းပြအောင်ဖြစ်နိုင်ရင်ငါကိုနိုင်လိမ့်မည်။ပထမဂုံရောင်ဖို့အောင်ကဤကဲ့သို့လျင်စွာပညာပြသည်ဒီဘယင်မဟာရီသူကိုယ်တိုင်ထင်လေအတင်းဖြတ်လိုက်တာကအစကဝါတစ်လုံးကနှလုံးဖြစ်လာသည်
နှလုံးဖြစ်ပြန်တော့လေးလုံးပေါ်ခဲ့ပြီနစတူရာဟာလေကျွန်တော်တို့ဗမာတကူပါခမရနစတူရာဟာလေကျွန်တော်တို့ဗမာတကူပါခမရအလုံးထူးဆန်းတဲ့စွမ်းညာကြီးဘိုးအောင်ပါရမီတဲ့အချင်းလေးအသိကမှာအခုတော့မဟုတ်တော့ဘူးနစတူရာဗမာတကူမဟုတ်တော့ဘူးနပွဲကွဲတာဟာလေကျွန်တော်တို့ဗမာတကူပါခမရနပွဲကွဲဖို့စမယ်နှစ်ယောက်ရှိလေးပွဲကွဲတယ်ကျွန်တော်လူမျိုးဟာဘာလို့လို့မရားတွေပါပါလာလို့ကွဲတယ်ဆိုစင်ကာပူကတော့မကွဲဘူးကြားပါတယ်နော်မကွဲပါနဲ့ညီချင်းညီကြီးပါနဲ့မောင်လေးမှာလူတယောက်ကဘတ်စကားစောင့်နေဘတ်စကားမလာဘူးခါလေးထောက်ပြီးမျောတယ်သူကမလာတော့ဒီဘက်ကတောက်ဖောက်အစပြန်မျောတယ်ကမလာတောက်ဖောက်လူမလည်းမရှိပြန်တော့ဟိုနောက်လေးထောက်ဝေးသူ့ကြည့်တယ်ဘိုးဘက်တော့ဦးกว่าဟာဘယ်လိုပြောတာကျွန်တော်တော့ကနေတုံနေဆရာကြီးဘယ်လိုပြောတာဘိုးဘက်တို့ပါငါဟာပြောနေဘိုးဟာကလည်းမတည့်ဘူးဘိုးဘက်တို့ပါဘယ်လိုပြောတာလဲတို့ဟာပြောမတည့်လို့တော့မရဘူးတည့်ရမှာကျွန်တော်တိုင်းပြည်မှာလေတောင်ပိုင်းနဲ့မြောက်ပိုင်းရှိတယ်ပြောမတည့်ဘူးဟိုတောင်ပိုင်းနဲ့မြောက်ပိုင်းမတည့်လို့အရှေ့ပိုင်းနဲ့မြောက်ပိုင်းရှိတယ်ပြောဘယ်မတည့်ဘာလို့လဲမသိဘူးမတည့်ဘူးရောက်ဖို့တော့ပြပြောနေရတယ်ပြီးနေတာပဲရှေ့ကိုတိုးရတယ်မရှိဘူးဘုရားရွာကျွမ်းမှာကိုယ့်ကိုယ်ကုန်းတယ်ကာလာသားကောင်းတယောက်ရှိတယ်တောင်ပိုင်းကာလာသားကောင်းကရွှေပန်းနဲ့မြောက်ပိုင်းကာလာသားကောင်းကချက်ကြီးတယ်မတည့်ဘူးရွာလေးကဘယ်လောက်ရှိတာမဟုတ်ဘူးအင်းဒီမှာ200လောက်ရှိတယ်တောင်ပိုင်းကာလာသားကောင်းရွှေပန်းနဲ့မြောက်ပိုင်းကာလာသားကောင်းချက်ကြီးမတည့်ဘူးမတည့်တော့ကာလာသားကာလာသမီးလေးတွေခမရလဲမတည့်ရရှာဘာမပေါင်းနဲ့ဟိုဘက်ရွာမှာပွဲရှိတယ်နဲ့နင်တို့သွားကြည့်သိကြည့်ဆိုတော့မလုံးရရကလေးတွေဒီဘက်ကလည်းဘက်ကအလူမဆိုင်ပါတယ်ကလေးတွေပြောတာပေါ့ဒီကလေးတွေလည်းဘုစားပြီးသွားမယ်ပေါ့လွားဘူးချက်ကြည့်ရလေချိန်နေဟောသူတို့နှစ်ယောက်မတည့်တာနဲ့ကလေးတွေရင်မတည့်ကလေးတွေရင်မတည့်တော့မိဘချင်းလဲတောင်ပိုင်းပြပိုင်းအကူလူမရှိတော့မတည့်တော့ရောက်ဆက်သိကောင်းတာဒါကဘုရားစိတ်ဆင်းရဲလုံးဆိုဆရာတော်ဘုရားများတောင်ပိုင်းဆရာတော်နဲ့မြောက်ပိုင်းဆရာတော်ကြီးစိတ်မကောင်းဘူးဟဲ့ဖြူပန်းလာခဲ့နဲ့ငါပိုင်းရကောင်းဘုရားဆရာတော်ကြီးလည်းဟဲ့ချက်ကြီးလာခဲ့ညှိပြီးညှိလို့မရအဲ့နဲ့ဖြစ်တယ်မလို့တပတ်လောက်ကျတော့ဆရာတော်နှစ်ပါးလည်းမတည့်ဘူးကျတော့လူမျိုးပါလေသူစမ်းနေတယ်အဲ့တော့ခက်တော့ဖြစ်သားတယ်မတည့်ဘူးတခါတော့ကိုယ်ကတကြီးသေးရောတကြီးကပြီးတော့ချက်ကြီးကလူလေအမေကြီးသေးလူရကြီးသေးပါဖြစ်တယ်ပတ်စံ9000တော့ပြေးစမ်းမယ်အမလေး9000ငါသားရင်9000ဆိုတော့ဆောင်းပြန်အင်းကြီးစောက်လို့ရတယ်ရှင်းတော့ဟုတ်တယ်ဘာလို့ပုံလုံးသားရင်ဒီစမ်းမှာဒါအကွက်ပဲကြီးသေးတော့ကျုပ်ကမြို့တက်ပြီးမြို့ပိုင်လာထိုးတိုင်းခင်ဗျဖြစ်တယ်ဗျ9000လောက်ဆိုခင်ဗျကင်းသေးကျုပ်တကြီးဖြစ်တယ်ဟုတ်ကဲ့လားကိုယ်9000ကြီးကပြန်ရမှာလားဟောတကြီးက4နှစ်စားပါလိမ့်အမေအေးလို့မရတဲ့စိတ်မချဘူးပတ်စံတဲ့ကလေးကြီးပြီးရိုက်ကလေးတွေကောင်းချင်းတော့နှစ်ထုပ်ထက်ခဏကလည်းမပါဘူးဒေါသပစိုးကလည်းအစုံနဲ့သပင်းလည်းမညဘူးဘုတ်တိုင်းမြို့သွားလိုက်တာမိတော်လာပြောက်တော့ညဦးကလေးမိုးလင်းကနေတော့မိုးလင်းကနေ9နာရီမထိုးခင်ရောက်တကြီးကဥပမြို့ပိုင်ကဥပဖေးတဲ့ဂျန်နယ်ဖတ်ဟိုသတင်းစာဖတ်မော့ကြည့်တော့ဟာဒေါသမင်းမနဲ့ငါခန်းဝင်လာတော့ဆောဗျာမျိုးပိုင်ခင်ဗျမပေါ်စားမှန်းနဲ့အမဘာမောစားမှန်းနဲ့တော့မင်းရုံးမဖွင့်သေးဘူးကောင်တော့ခဏမပါပါနဲ့အောင်မပိုင်စိုးပိုင်နဲ့မင်းကဘုဟုလုစားမှာမျိုးပိုင်ကြီးအများလူကလည်းလူသိတော့မှာဘာလူသိတော့မှာအများလည်းကျုံနဲ့သူငယ်သားတော့အတူတူပါဗျတခုံနဲ့ထိုင်နေကြည်စားမအောင်မျက်နှာပဲမင်းနဲ့ငါနဲ့ဘယ်တော့မှသူငယ်သားတူမနေဘူးပေါ့ပေါ့ပါအဲ့တော့အဲ့ကျပတ်စံ9000တော့ချုပ်ရောအားလုံးတာမျိုးပိုင်ကြီးလာတော့တာဗျဒီကြည့်တော့9000ဟာ9000တော့အေး9000မျိုးပိုင်ယူလိုက်တော့အေးဒါကြောင့်မင်းမျက်နှာငါမှတ်မိတယ်အောင်းမိပါ9000ပေးလိုက်တော့မှတ်မိတယ်
在屋里好多这个文章面，说人家地方没啥呀都没有。这他找他这木来着，那个找他没来过没了，来过，别个俺家，啊，别个谁家人，别俺家西马路后面找他，啊，俺家西的，哎呀，俺家没去，这钱都别个，这没西跑没有关系啊，别个谁呀，哎，这钱西马路，人家没去，这叫小的啥个？啥呀都没有，这啥没有，这叫了小开呢。အခုလည်းအဲ့လိုပဲပတ်စံလည်း9000ရအောင်မင်းဘာဖြစ်ချင်တာလဲပြောတကြီးဖြစ်ချင်တယ်ရက်သေးပြီဗျရပါမောင်9000ဆိုဖြစ်ပါဒါနဲ့စကြီးအောက်ချကြောင်ကြောင်နဲ့ရိုက်တာပဲဒီနေ့မှစား၍ကိုယ်ကိုကုန်းရွာတဲ့နည်းနည်းလေးရှိတော့တကြီးနေရာအတွက်မောင်ချက်ကြီးအားခံထားလိုက်ပြီးပုံပါဖေမြို့ပိုင်ကြီးမလို့နဲ့တစ်စက်တုံးအဝိုင်းဆိုတာပါရတယ်ပြောတယ်ရိုက်အောင်9000ပြီးတော့မြို့ပိုင်တောင်ငေါ့လို့ရအေးပါမောင်ကသိဆိုရိုက်ပြီးဒါကျိုးကဖြစ်ပြီလားတကြီးဖြစ်ပြီတော့ကွာဒီကဖောက်ပြီးချက်ဒီမှာတရားလေးကကျိုးနေတယ်လမ်းလေးတွေကမငြိမ်မညာဖြစ်နေတယ်အိမ်လေးတွေကလည်းစုပ်နေတယ်ဖြစ်ချင်တိုင်းဖြစ်ချင်တိုင်းဖြစ်တဲ့ရွာလေးငါတကြီးဖြစ်တော့ငါဆွမ်းစာလေးပြပြီးငါရွာအတွက်ကောင်းစုလုပ်လိုက်မှမစင်စားဘူးစာရွက်လည်းရတော့ရွှေပန်းမင်းတော့နာပြီးမှတ်တော့ဟဲ့ပါရွှေပန်းစချဖို့ရန်သူချဖို့စဉ်းစားပြီးရွာရောက်တော့အဲ့လိုပဲဆရာစောင်းတန်းကမောင်းတလုံးဝယ်ပြီးအိမ်ကမကြီးပင်ကိုင်းပြဖြစ်မောင်းဖို့ကိုင်ထားတကြီးအာနာတော့ငါမပြောရဘူးမောင်းအာနာအရင်စစ်ကြည့်လိုက်တစ်ချက်ထုတ်လိုက်တော့မောင်းတန်ကြတော့အကုန်ပြီးလာကြတဲ့တိမ်တယောက်မလာလို့မရဘူးဟာဝိုင်းနေပြီဆိုတော့သိတဲ့ဘောကြသွားပြီတကြီးချက်ကြီးโอเคပဲဟဲ့ဒီထဲရွှေပန်းပါလာဟဲ့ဗျာပါလေကွာငါကဲရှိဘူးရန်သူနှစ်ဆက်ရွှေပန်းကရှေ့ရောက်လာမတ်တဲ့ဆိုင်ကောင်မတ်တဲ့ရတော့ကိုကြောင်မြောင်အောင်ကြိုက်စမ်းဟိကြိုက်မင်းဟောဒီငါရွာသူရွာသားတွေရှေ့ပဲငါမေးပါအောင်မယ်လူမချက်နဲ့ရွှေပန်းနဲ့ဘယ်လိုပေါ်ရလဲကွာရွှေပန်းကစမ်းကြည့်ချက်ကအပေါ်ရပါဟာမင်းသဘောပေါက်ရင်ပြီးတော့ချက်ကြီးရဲ့ရွှေပန်းပေါ်မှာအမြဲရှိတယ်မှတော့ဟိကောင်အန်ကြတာပဲဘာမှလည်းမဆိုင်ဘူးလေးနှစ်လုံးခါးပေါအောင်ဒုက္ခရောက်တာပဲရွှေပန်းလေးနှစ်ပြည့်တဲ့နေ့ရွှေပန်းကမနဲ့တစ်ချက်ထိုးထားအမေအမေဟောကောင်9000နဲ့တကြီးဖြစ်သွားကျုပ်ကကြားပြီးကျုပ်6000ပေးသားမယ်ဒီပိုင်းကတော့ဥပဒေမဟုတ်တော့ပြောင်းသွားပြီမရသေးတော့ချက်ချင်းထုတ်ပေးတာပဲချက်ထိုးထားပါတော့ကွန်မြူနတီနဲ့ထုတ်ပြီးပုံကြတော့မိုးနေရောက်သွားတာပဲမြို့ပိုင်းကြီးကဥစားမတူဖြစ်သွားပြီဥပဒေမရှိတော့ဘူးပြောင်းသွားတိုင်းမြို့ပိုင်းကြီးကျုပ်ရှိဝမပြောရဘူးလည်းမိုးနေရင်နောက်ကကောင်ကမိုး8000လုံးနဲ့လိုက်တာမသဘောဆိုသူသိတယ်ကျုပ်တကြီးဖြစ်ချင်တယ်ပြောဟာ6000တောင်းလား6000ဆိုဒီကားတစ်စင်းရရှိရယူဘာမှပြောမနေမင်းလို့နောက်ကဟောချက်ကြည့်လိုက်တာမှဆိုလည်းစနေရိုက်ပြီးတယ်ဒီမှာစားပြီးကိုကိုကုန်းရွာနဲ့လက်လက်လေးရှိသောတကြီးနေရအတွက်မောင်ရွှေပန်းအားခံထားလိုက်ပြီးပုံစံမတူမျိုးပါနေဟာဒီတုံးရိုက်ပြီးတော့တွေးကြရောပေါ်ချက်ကြီးရငါလည်းလာပြီဟာဆိုလည်းမောင်တလုံးပဲအိတ်ထဲတကြီးခန်းစာလေးချက်ပြန်လာမောင်တစ်ချက်တီးလိုက်တော့အကုန်ရောက်လာဟဲ့ဒီထဲမှာတကြီးလေးချက်ကြီးပါလာဟဲ့ရွှေပန်းကလို့လေချက်ကြီးရတာပါတယ်ဟဲ့လာခဲ့ရှိမတ်တဲ့စားဟဲ့ကမတ်တဲ့ရဒါတော့မြောင်အောင်ကြိုက်စမ်းမြောင်အောင်ကင်းပြီးတော့ထောင်စားဟဲ့ကင်းပြီးတော့ထောင်အေးကင်းပြီးတော့ထောင်တဲ့အခြေအနေမျိုးမှာရွှေပန်းနဲ့ချက်နဲ့ဘယ်သူပေါ်သွားကြဟောကင်းပြီးတော့ထောင်ရဲ့ကြီးနဲ့ပြောရတာကင်းပြီးတော့ထောင်ထိုင်းတော့ရွှေပန်းကအပေါ်သွားကြမင်းလေးနှစ်ကင်းပြီးတော့ထောင်ပြီးမှတ်တော့ဟဲ့ကောင်အဲ့ဒီရွှေပန်းနဲ့ချက်ကြီးကင်းပြီးတော့ထောင်လိုက်မတက်ရလိုက်ပစိုးကြောင်မြောင်အောင်ကြိုက်လိုက်တယောက်စင်းတော့ချက်ကြီးတက်လာချက်ကြီးစင်းတော့9000ပေးပြီးရွှေပန်းတက်လာရွှေပန်းပြုတ်ခံနေဟိုက1000ပေးပြီးတက်လာအောင်ပါလေကျွန်တော်တို့တိုင်းပြည်ရဲ့ရွှေပန်းနဲ့ချက်ကြီးတစ်ထက်စီတက်တာ250ကျော်သွားအ
အခုတော့ချက်ကြီးတဲ့သွားတော့ရွှေပန်းနဲ့သွားတော့ရှင်းရှင်းလင်းမင်းကိုပြောမယ်သွားတော့ဖြစ်သွားဖြစ်သွားပြီအဲ့တော့ကျွန်တော်တို့တင်ကျင်တဲ့တကြီးတဲ့ပြင်ပြစ်သွားအမေရိကန်သိကောင်းတာပဲနော်ကျွန်တော်တို့တင်ကျင်တဲ့တကြီးများမတင်ပြရင်နောက်ထပ်ကြာအောင်မှာဟာဘယ်တော့ကြာမှာတော့လေးတင်ချီကဘာတသိန်းထကြာအောင်အခုအသိကံကောင်းတာပဲဘာကြောင့်ကျွန်တော်တို့လူမျိုးကဘယ်မှာဆုတောင်းနေမလဲအားလုံးပဲနော်ဆုတောင်းနေနိဗ္ဗာန်ဆုမပါဘူးကြောကျိုးကျွန်တော်ပြန်စဉ်းစားကြည့်ကြောကျိုးထဲမှာပါတယ်ဘုရားရှင်ကကြောတဲ့အခါဩဃာသအခွင့်ပြုတော်မူပါဗျာအခွင့်ပြုတော်မူပါဗျာခွင့်ပြုတော်မူပါဗျာသုံးပါခွင့်တောင်းတယ်ဘုရားရှင်ကြောသောမဟာပုညကာမဝါစရပဏမကုသိုလ်ကစေရနာတို့ကြောင့်အဘယ်လေးပါးကသုံးပါးရပြည့်၈ပါးယန္တုမျိုး၅ပါးဝိပတ္တိတရား၄ပါးပြဿနာတရား၅ပါးတို့မှအခါခါသိင်ကင်းလို့ရင်းသည်ဖြစ်၍နိဗ္ဗာန်မပါဘူးတော့ရက်တို့နဲ့နိဗ္ဗာန်ရောက်ပြရစီမပါဘူးတော့အပယ်လေးပါးကတ်သုံးပါးရက်ပြည့်၈ပါးယန္တုမျိုး၅ပါးဝိပတ္တိတရား၄ပါးပြဿနာတရား၅ပါးတို့မှအခါခါသိင်ကင်းလို့ပြရစီယန္တုမျိုး၅ပါးရေဒုက္ခမိဒုက္ခမင်းဒုက္ခခိုးသူဒုက္ခမချစ်မနှစ်သောသူနဲ့နေရခြင်းဒုက္ခကဝိရိယစီရင်းနဲ့မိကဖေးဖယ်ထားလိုက်ရာဇတော်ဝမင်းဘေးကလည်းလွတ်ချင်တယ်ရာဇတော်ဝအဲ့ဒီတော်ဝမီးဘေးကလွတ်ချင်တယ်ဥဒကတော်ဝရေဘေးကလွတ်ချင်တယ်ရာဇတော်ဝမင်းစိုးမင်းညနဲ့မကြုံကြဘူးလို့ဘုရားရှိခိုးတဲ့ချက်ရှိခိုးလို့ရှိတယ်အဲ့ဒီရတဲ့တကူးနဲ့လည်းမတွေ့ချင်ဘူးအဲ့ဒီရှင်မင်းကတကူးဖြစ်နေပို့စိုးသောရတော်ဝါတခုံးလေးနဲ့လည်းမတွေ့ချင်ဘူးအေးအဲ့ဒီရာဇတော်ဝါမင်းစိုးမင်းညာကတခုဖြစ်ရင်ပို့စိုးအကားသေးဘူးသူကမချစ်မနှစ်သက်သောသူနဲ့လည်းကိုယ်ကွင်းမရစေဆူတောင်းနေတယ်အေးအဲ့ဒီရှင်မင်းကတခုဖြစ်အဲ့ဒီတခုကလည်းတိုင်းပြည်ကမချစ်တဲ့တခုပို့စိုးတော့တာပေါ့ပြန်ဆူတောင်းကြည့်တော့ကျွန်တော်တို့လူမျိုးရေဘေးလည်းကျုံရမိဘေးလည်းကျုံရမင်းဘေးလည်းမလွတ်တိုင်းပြည်မှာတရားဥပဒေစိုးမိုးမှုဆိုတာလည်းမရှိကိုယ်စိုးလူရနေတဲ့ဘေးလည်းကျုံရမချစ်မနှစ်သက်ပါဘူးဆိုတော့တွေ့ကပ်နေကြတဲ့လူတွေနဲ့လည်းကျုံရရင်မကောင်းတော့ဘူးဒါကြောင့်ကျွန်တော်ဖျက်ရှိဖို့ဟာအိုးရှိကလူကြီးသူမှများဆဲပြီးအမျှော်မြင်ကြည့်ပါလားရှိကမြန်မာတွေကရာသီဥတုကိုကြည့်ပါလေကောင်းငင်ကိုကြည့်တယ်မြေကြီးကိုကြည့်တယ်မိုးကောင်းရေကောင်းလေကောင်းရာကောင်းရှိသလားရှိတယ်ဒီကောင်းပန်းကောင်းတွေပွင့်ရင်လားရှိပါလေလောကပူဇလာလောကအေးသလားမြစ်တွေချောင်းတွေကရေရှင်းမှန်မှန်စီးရလားမြောက်တွေမှန်သလားတောင်တွေကပြည့်ရလားစင်းနေကြရလားပန်းတွေပွင့်ရလားငှက်တွေကအသံသာရလားပွင့်တဲ့ပန်းတွေကမှုရလားသေးတဲ့အသေးတွေကဖွံ့ဖြိုးရလားရှိကလူကြီးတွေလောကကိုကြည့်ပြီးရှင်ဘုရင်ရဲ့သီလနဲ့တိုင်ကြရရှိပါတယ်လောကပြက်ပြီးဥရုပြက်ပြီးဆိုတို့ရှင်ဘုရင်သီလပြက်ပြီးတစ်ချက်တို့ကြုံကြည့်ရတယ်လောကပြည့်ရင်သီလပြည့်ရှင်းမြန်မာကြီးတွေကဒါကြောင့်ဥရုပြည့်ရင်ရာဇပလင်ဘဝရှင်ဘုရင်တရားပြည့်လို့တို့ဒီလိုဖြစ်ရတယ်လို့ပြောနေရှိပါတယ်။တိုင်းပြည်ရဲ့ဝါပြောမှုငြိမ်းချမ်းမှုသကုံးမတိန်ကင်းမှုဖိုးသိမီးဘဝကင်းမှုအဲ့ဒီရှင်ဘုရင်သီလနဲ့ဓာတ်ရဲ့ချိတ်ဆက်ထားတယ်ရောကျွန်တော်ရှေ့ကဘိုးဘွားတွေပြောကြမှာရှင်ဘုရင်များမကောင်းရင်သူတို့မှာ indicator ရှိတယ်ညွှန်ကိန်းရှိတယ်ရှင်ဘုရင်မကောင်းတော့ဘူးဆိုရင်တိုင်းပြည်မှာကောက်ပဲသီးနှံဆွန့်ရှားလာတယ်စားရမယ်တောက်ရမယ်လူစင်းရဲတွေများလာတယ်တခိုးတည်းမြတ်သဘုံတက္ကဏီပေါ်လာတယ်မိုးလင်းတာနဲ့တိုင်းသူပြည်သားတွေကြည့်ရတယ်လို့ကျင်းရက်ပြီးရှာစားရတဲ့လူတွေများလာတယ်တိုင်းနိုင်ငံကုန်သတင်းကမတင့်တယ်ဘူးရှင်ဘုရင်ကလည်းပြတ်သူမရှိတော့ဘူးတရားစရဒီမှာလူမစီတော့ဘူးယရနာသုံးပါးမှာဘယ်သူမှစိတ်မညှို့နိုင်တော့ဘူးယဟန်ရောင်လူရောင်တွေပေါ်လာတယ်စာပေကြီးကကြပြအလင်္ကာတွေခန်းချောက်လာတဲ့မြက်ကောင်းရေကြီးမရှိတော့မြက်မကောင်းရေမကြီးဖြစ်လာတယ်တပင်ပန်းမတွေကမဖွံ့ဖြိုးဘူးမတင့်တယ်ဘူးယလတ်မမှုေးဘူးသာသနာတော်ကညှိုးနွမ်းလာတယ်မတရားမှုတွေကအားကောင်းပြီးပညာရှိသူတော်ကောင်းတွေကစိတ်နှလုံးညှိုးချုံနေရတယ်ဆိုရကောင်းမဟုတ်တော့ဘူး
ဒါကြောင့်ကျွန်တော်တို့အားလုံးဟာမေတ္တာအပြင်ပညာအပြင်ရှေ့ခီးဆက်ရပါလိမ့်မယ်ဒီမှာပညာကြီးတဲ့ပုဂ္ဂိုလ်တွေနဲ့တွေ့ရတယ်နေဝမြင့်ဝန်တာတယ်ကျွန်တော်တို့ပညာမကြီးခဲ့ဘူးဒါဝန်ခံရမယ်ရွာချောင်းလေးမှနေရတယ်ဒီမှာတန်ဆင်းရဲတယ်ပညာမဲ့တော့အသိမဲ့တယ်အသိမဲ့တော့အတွေးခေါ်မဲ့တယ်ကျွန်တော်နေကြတယ်သို့တော့အမေကြီးကျွန်တော်ကျေးဇူးတင်နေစင်မြင့်ပေါ်မှာဟောရတိုင်းအမေဂုဏ်ကျေးဇူးအောင်းမိတဲ့အမေပညာမတတ်ရှာပြီမဲ့ကျွန်တော်ကိုပညာတတ်အောင်သင်ပေးတယ်မမေကြီးတဲ့အမေကရှိရဘန်းကလေးနဲ့ရောင်းတိုင်လေးက3တိုင်ပန်းလေး3စီးပတ်စံလေးက9မှမဆီလေး9စီးအိန္ဒိယနွန်းလို့ထမင်းကနွန်းလို့နေဝင်းမြအခုတည်းမှတ်မိပါတယ်ကျွန်တော်ကနောက်ကအင်ကြီးဒီလေးဘောင်းမိမပါဘောင်းမိမပါလို့ပစိုးနေလာမှထင်းနဲ့ကျောင်းဆရာကြီးတော့လေးစားပါရဲ့ဒါပေမဲ့ယူနီဖောင်းကလည်းဒီငေါက်တောက်ရှိတော့အမေနောက်ကမျက်ရည်နဲ့လိုက်ရတယ်အမေသားကျောင်းမနေချင်ဘူးအမေတောင်းမေမိခဲ့ဆိုတော့အဲ့ကလေးတရေရေပဲအမေကမရဘူးငါသားကျောင်းမနေလို့တော့မရဘူးတငယ်ချင်းတွေကစဘာ3000နဲ့စိတ်ကျောင်းကနွားကျောင်းကဟာအုပ်ကူတွေပေါ်မှာထိုင်ပြီးဒီကောင်းပြည်ကြီးကိုစားနေဖတ်စားနေတာမြင်တော့ဟိုကျောင်းတဲ့ဆိုင်ဒီတိတ်ကပိုကောင်းပါလားစဘာ3000အမေမမကူအဲ့ဒီစဘာ3000ကစားရင်ကုန်နေတာပညာကမကုန်ဘူးအမေစာမတက်ဘူးနဲ့အမေတော့လိုက်ခဲ့တယ်အဲ့ဒီနေ့သိတတိယတာပဲကျွန်တော်ကျောင်းကြီးကတစ်ခါကျွန်တော်ပြောသလိုပါပဲမျိုးသားကောင်းဆောင်ကြီးဘုရားအောင်ဆန်းတဲ့ရန်နိုင်အောင်မျိုးသားကျောင်းမှာနေခဲ့တော့ဆရာကြီးကစိတ်တိုင်းမတန်ကြီးရဲ့ကျွန်တော်အမေကကျောင်းအဲ့တော့အမေကဖဏကလေးချုပ်ကျွန်တော်လည်းကတော့အမေကလည်းကတော့ပြီးပြီပြန်တော့ရောသိပြန်တော့ပြီးပြီနေဦးဒီပတ်စံ9မှတ်ကဘာလို့တာဟောဆရာကြီးရဲ့အိမ်တွင်းမင်းမဟာဗီရိတော့9မှတ်9ရတာပေါ့ဆရာကြီးရဲ့ဆရာကြီးလည်းကျောင်းတွင်းမင်းမဟာဗီရိပဲ9မှတ်တော့ဒီကဆရာကြီးရဲ့ဒီမှာ9မှတ်မရှိလို့ဆရာကြီးကပြုံးပြန်သွားရောသိပြန်သွားဒါပေမဲ့ဆရာကြီးကခုစစ်တယ်အဲ့တော့သိပ္ပံလေးကြကျောင်းအလက်ခံတာအခုတော့ပေါ့ဘူးဒီဘက်ကလက်ကြော်ပြီးဒီနေရွက်ထိမှရတယ်ဘယ်သူထွင်သွားလဲကျွန်တော်မမေဘူးမမေတော့ဆရာကြီးနဲ့မင်းအမေနဲ့စကားပြောနေတော့အကိုလေးကမှားလိုက်တယ်နောက်ကကင်သွားတယ်နောက်ကကောင်းပြီးခေါင်းကိုတင်းထိုးသွင်းသွားတယ်ဒီနေရွက်တော့မလွတ်နိုင်တော့မင်းဒီမှာစက်ကြီးပဲနားပါစေထိုးပဲပြီးတော့ကင်ထားတယ်ဟုတ်တယ်အမေနဲ့ကျောင်းကြီးနဲ့ပြောလို့ကျွန်တော်ဇွတ်ကင်တော့ဆရာကြီးတစ်ချက်လက်ကြည့်မရတယ်အန်ကြတယ်တော့စာကျောင်းတက်တဲ့ဆရာကြီးစာလိမ့်လာပဲဆရာကြီးလက်ခံသွားတယ်သူကဆိုကိုကျောင်းဆန်းတငယ်ချင်းကသတ်သတ်မေးတယ်ကျွန်တော်child psychology ပေါ့ကြီးမှသိတာပါဒီကလေးကနှုတ်သက်သလားနှုတ်ကဆွန့်သလားနှာခမ်းထွက်တာ hesitate ဖြစ်သလားဒီကလေးကို child psychology အရာစစ်တယ်သူကကောင်းလေးဟုတ်ကဲ့ဆရာကြီးမင်းနာမည်အမေကပြောမှလို့မဟုတ်အမေပြောတော့ကလေးဖြစ်တယ်နားထောင်တယ်ကျွန်တော်နားထောင်တယ်ပြောဆရာကြီးကျွန်တော်မွေးလုံးကချက်ကလေးဆိုတော့ချက်စုခေါ်တယ်ဆရာကြီးကျွန်တော်အမေကြီးကပေါက်ထွန်းခေါ်ပြီးအဖေကဒိုးလုံးတယ်ဆရာကြီးအဲ့တော့အမေကဒိုးလုံးမကောင်းပါဘူးတော့ငါခွေးတို့ပါဆိုအင်းကြီးကနေကကြမ်းမအောင်ကြောက်ဖဲ့မဲ့တော့အဲ့ကောင်တော်ဘေးကတော့လုံးအားကြီးနာမည်9မျိုးဖြစ်တယ်တစ်မျိုးလည်းပြောတယ်ငါကြောင်းစင်းရင်ငွေရမှာဟောဟုတ်ကဲ့ပါဆရာကြီးကျွန်တော်အကူကကြော်ဆန်းဆရာကြီးဟောဒါဆိုမင်းကြော်သန်းလားမဟုတ်ဆရာကြီးလှဖေဘာဆိုင်လဲမင်းမဆိုင်နိုင်ဘာလို့ပြောနေရတော့မင်းမွေးစင်းနဲ့နာမည်ပြောနေတာဟောမွေးစင်းနဲ့နာမည်တော့ဆရာကြီးမှတ်မိတယ်ဆရာကြီးပေါ့စီဆရာအေးပေါ့မောင်ပေါ့စီပြီးရပေါ့ဘာလို့မိချက်ပြောနေမဟုတ်ဆရာကြီးမွေးစင်းပြောက်လို့ပြန်လျှောက်တော့ပိုးဆံဖြစ်တော့တော်အဲ့ပါတော့မင်းနာမည်နဲ့စေကြောနေတော့သိဟုတ်ကဲ့ဆရာဒီကောင်ဘယ်သူလဲဆရာသားနာမည်အမေကြီးကအမေကောင်းတော့အမလည်းခလေးဆရာဆိုဒီကောင်ဘယ်ကောင်မှမဟုတ်တဲ့နေရာကျလေကျွန်တော်တို့ကအားကျင်တဲ့နေရာကျအားရတော့ဒါပေမဲ့အမေရဲ့သားကိုတင်ညာတက်စေတယ်အမေပါမကြောင်းတက်တယ်နော်ကျွန်တော်တို့အမေပါမကြောင်းတက်တယ်အမေလှမ်းမြင်နေရမှာကျွန်တော်စာရေးတယ်အမေပြောပြအမေကတခါတည်းတနေ့ကုန်ပဲရနိုင်မလဲအသားလေးဒီဘက်လေးပေါ်လိုက်ကျွန်တော်ငိုတာချောလို့မရ
alors c'est à c'est moi de biblio de rohi de ne to kan le ami ye ne twiကျွန်တော်ရေးတာလေမပြောပြောပါပါကြီးအမေနှမ်းကြီးနဲ့တွေ့ရရေးတာပဲပြောက်သွားရင်ကျွန်တော်ငိုတာပဲတလားကြတယ်တဲ့ဇွဲဖတ်လိုက်တော့နောက်တော့အမေပါစတက်တယ်ဆရာကြီးကပြောတယ်ဒီကောင်အမေပါပေါ်စားတယ်တွေ့ဆန်နေဝိမြပထမရအမေပထမရနေဝိမြဒုတိယရအမေဒုတိယရအမလီအဲ့ဒါတော့အမေကကျွန်တော်ကျေးဇူးရှိတယ်ဗျာအမေလည်းစာတက်တကယ်တော့အမေကိုမေးကြည့်တယ်အမေကုသိုလ်ကောင်းမှုလုပ်ရင်နောင်ဘဝကြဘာဖြစ်လဲအမေကုသိုလ်ကောင်းမှုလုပ်တဲ့လူတွေဟာနောင်ဘဝလူဖြစ်တာပေါ့ဒါရဲ့သာသနာတော်ကြီးနဲ့ကြုံရတာပေါ့နတ်ဖြစ်တာပေါ့ဘာလို့လဲကုသိုလ်ကောင်းမှုမလုပ်ဘူးမေးဆိုးမယ်တေးမယ်မိုက်မယ်သူများပေါ်ညစ်ပတ်မယ်မေးဘာဖြစ်လဲအိုးအဲ့လိုဆိုငရေကြည့်တာပေါ့ဒါငရေမှာကြောင်းရှိလာမေးအမေကကောင်းပုတ်ငရေတော့ကြောင်းရှိတယ်ကြားဘူးတော့ဘာငရေကြီးနေမေးဟာအမေမျက်ရည်ကျတယ်မိုက်လိုက်တယ်ကလေးကြောင်းမတက်ချင်တယ်ငရေကြီးနေတယ်အဲ့လိုမိုက်ခဲ့ပါလေကျောင်းကြီးကမေးတဲ့တခါလေးကြတာဖဲတမောင်တော့ခမည်းဆရာကြီးမင်းကြီးဘာလို့မလို့အင်ဂျင်နီယာဆရာကြီးသိကောင်းတာပဲအင်ဂျင်နီယာတိုင်းပြည်ပြန်လဲထူထောင်နေရတဲ့ကာလမှာအင်ဂျင်နီယာလိုတယ်မကြိုးစားတာဟုတ်ကဲ့ဆရာကြီးဟုတ်ကောင်းမောင်စိန်ဘာလို့မကြည့်ကျွန်တော်ကဆရာဝန်လို့ထင်တာဆရာကြီးတောင်းနေတာပါလို့နေဝင်းမြင့်ဟုတ်ကဲ့ဆရာကြီးကြည့်ရင်ဘာလို့မစစ်ဘူးမြင်းနဲ့မောင်းနေတဲ့ဆရာကြီးမြင်းနဲ့မောင်းတာကြီးပတ်ဆက်ရတာမြင်ရတာဟုတ်အဲ့ဒါတော့နေဝင်းမြင့်တို့အတွေးပေါ်ညံ့နေပါလေပြောချင်တာကကျောင်းမနေချင်တာမကောင်းဘူးပညာမတက်ကြမကောင်းဘူးဘဝမှာရည်မှန်းချက်မရှိတာမကောင်းဘူးပညာကိုတန်ဖိုးမထားတာမကောင်းဘူးဆိုတာပြည့်တဲ့အချိန်မှာအမေမရှိရှာတော့ဘူးကျွန်တော်တို့အမေကိုရည်မှန်းပြီးအမေကုန်ကျေးဇူးကိုကြည့်လိုက်တာသို့တော်လည်းမပြည့်စုံတဲ့ဘဝရှိဥဆန်တဲ့ဘဝနေပါတဲ့ဘဝသင်ငယ်တဲ့ဘဝပင်ပန်းဆဲတဲ့ဘဝတွေနဲ့အမေရောပါရောဖြတ်တန်းခဲ့ရတယ်ပညာမရှိတဲ့ဂျာအမေကပညာတတ်ပါစေတော့လို့သင်ပေးခဲ့တယ်ပြောချင်တာပါလေအမေတို့တောင်ပညာရေးကြီးမှန်းသိတယ်တခါလေးသင်ပေးတယ်အမေကကိုယ်စကားပြီးနားကြ3နှစ်သား4နှစ်သားရှိသေးတယ်အေးသားရဲ့ဘေဟိတတော်တိကာဟုတော်မေကတတော်တိယောဇနာဒါနတတော်သကာမဝါစရောသီလတတော်အကနေထောဘာဝနာတတော်နေဘူးတော်မေတ္တာတတော်အနန္တောအေးဘေဟိဆိုတာဘုန်းကြီးကျောင်းကြီးဒီမှာသာစီးတွေတွေ့လားကြီးကြီးတွေ့တယ်အေးကြီးမောင်းတွေထိုးပြီးနောက်ဆုံးသင်္ကန်းကိုလက်ပြီးရိုက်တော့အုံးဆိုတာတန်ကြားတယ်လားကြားတယ်အေးအဲ့ဒါပါဠိလိုဘေဟိလို့ခေါ်တဲ့အဲ့ဒီဘေဟိဆိုတဲ့စီတီးလိုက်တဲ့အမှန်တိဂါဟုတော်3ဂါဟုကကြားတယ်မေဃတတော်မိုးချင်းတံများတိယောဇနံ3ယူဇနာကကြားတယ်တာဒါနရဲ့တတော်တတအတန်ကနတ်ပြည်6ထပ်ကကြားတယ်သီလရဲ့တတော်တတအတန်ကယမဘုံ20ကကြားတယ်ဘာဝနာတတော်နိဗ္ဗုတောတဲ့ဘာဝနာရဲ့တတော်တတအတန်ကနိဗ္ဗာန်ကကြားရတယ်သူတဲ့တကူကြည့်တာရှိသေးတယ်အဝိဇ္ဇာရာပါရဲ့ဟုတ်လားမေးအေးမြစ်တာတတ်တော်တော့အနန္တောမြစ်တာရဲ့တတ်တော်တတ်တာအတန်ကြအနန္တစัจ java လာကကြားအနန္တစัจ java လာဆိုအမေဘာတော့ကဘာအပြင်ဘက်ကကြားတယ်ပြောတာပဲကိုယ်တို့ဟာလေမြစ်တာနဲ့နေခဲ့တဲ့လူမျိုးသားရဲ့မြစ်တာဝစီကံရှိရတယ်မြစ်တာမနောကံရှိရတယ်မြစ်တာကာယကံရှိရတယ်လက်နဲ့လှုပ်တော့လည်းမေတ္တာပါပါစေစိတ်ကတွေးတော့လည်းမေတ္တာပါပါစေနှုတ်ကပြောတော့လည်းမေတ္တာပါပါစေကွဲ့အဲ့ဒါ national identity အမျိုးသားဇာတိဥပဒေလက္ခဏာဗမာလူပြောရင်မေတ္တာလူမျိုးပဲလို့ခံခံနာနာဒီလိုမပြောတတ်ဘူးလေကျွန်တော်နားလည်တယ်။အော်လူဖွဲ့စည်းတာမေတ္တာလူဖွဲ့စည်းပါပဲလားလို့ကျွန်တော်နားလည်သွားတယ်။သင်္ကာရ၄ပါးရှိတယ်ဝဆနာသင်္ကာရဖြစ်တယ်ဖတ်တယ်ဆိုတာလေကျွန်တော်တို့သောတာသင်္ကာရတစ်ဖက်သားနားချမ်းသာအောင်ပြောတာလေကျွန်တော်တို့သတ္တသင်္ကာရသရစိကံပုတ်ဖြတ်ပိတ်ဖြတ်နဲ့ပြောနိုင်တာလေကျွန်တော်တို့အထာသင်္ကာရအနစ်ကိုချမ်းသာသင်ပြီးဘုန်းတော်ဆင်းရဲပြီးပြောနိုင်တာလေကျွန်တော်တို့သ
ဒါကြောင့်ဝဆနာလင်္ကာရသုတ္တလင်္ကာရသတ္တာလင်္ကာရအထာလင်္ကာရနဲ့အလင်္ကာရ၄မျိုးရှိတော့လေကျွန်တော်တို့မြန်မာစာပေဖြောက်ခန်းသွားမှာကိုတော့ဖြင့်ကျွန်တော်တို့ဆိုရင်ပါလေဒါကြောင့်ပါလက်တောင်းသိရှိပါလေကျွန်တော်တို့အားလုံးအမေနဲ့တင်ဒရာမာနေခဲ့တယ်ဉာဏ်ရိယာသုံးတော့ပြောလို့ပဲအဆိုးမရှိဘူးဘောင်းမရှိဘူးစနစ်သား၁၇နှစ်သားအကုန်ဒီလိုပဲနေရတယ်ချက်သလားချက်ရင်ပစိုးချာမရှိဘူးအင်းကြီးဟာပြင်းကြီးပဲကျေးဇူးနှလုံးပါတော့ကံတစ်ထေသားပဲရောအမေကလေကလူကမှာဘုရားကြီးတပြားတန်နဲ့ပေါ့ကျိုးလေးနဲ့ခြီလည်းပဲခြီလေးတယ်အမေအဲ့ဒါဘာကောင်းတာလဲခြေမန်းခွင်းလို့ခေါ်တယ်ပါဘာကောင်းတယ်လဲတော့မသိဘူးသူများတက်လို့မင်းတက်ပြီလားကျွန်တော်တို့ဒီခြီရအိမ်ပေါ်ငှက်စိုးဖြတ်ထိုးသွားတယ်ခီးကနေညဆက်လိုက်တစ်ချက်အမေကပါးလေးနှစ်ယောက်ကြားထဲဝင်ဖက်ထားတယ်အမေတုံနေတာကျွန်တော်တို့တတိခံစားဘွားဟဲ့နင်းတာနင်းခံဘွားဟဲ့နင်းတာနင်းခံနဲ့ငှက်ဆုံးထိုးသွားတယ်နင်းတာနင်းခံဆိုတော့မင်းអော်တဲ့အတွက်အဲ့ကြမင်းပဲခံတော့ငါသားလေးနှစ်ယောက်နဲ့ပတ်သက်စင်နေတယ်နင်းတာနင်းခံတာပြောတော့ငှက်က2မိုင်လောက်ရောက်သွားအမေကြောက်တယ်ငှက်ကအိမ်ပေါ်ကခီးကနေអော်သွားရင်ကြောက်တယ်ကျွန်တော်တို့ကြောက်တရားနေနေကြ။လက်ဖေးတစ်ခွက်ကောင်းကောင်းကောက်လို့မရဘူးတော့တစ်ခွက်တမမကောက်နိုင်ဘူးကျွန်တော်တို့အခုဘယ်နှတော့ရတယ်ကျွန်တော်တို့ကမတော့ဘူး။ရွာမှာဥတွေပြဋ္ဌာန်းထားတဲ့အတိုင်းပဲလက်ဖေးဆိုဒီမှာလူမမာအတွက်သာဖြစ်၍အခြားမိသူနဲ့မှမပတ်သက်စေရ။မတော့ဘူးဝင်းတော့မတော့ဘူးအဲ့လက်ဖေးတစ်ခွက်တောက်ချင်တော့ဘာလို့ကတော့နေဝင်းမြင့်တော့ငငယ်ဖះမှာဆွတောင်းရတယ်။ရှင်ဗျာဘုရားတပည့်တော်ပြင်းထန်စွာဖျားပြရစီဆရာတော်ဘုရားကတနာတဲ့လူကကိုလေးပူလာတော့သိဝန်တာတာပဲဖျားတာဝန်တာတာကျွန်တော်တို့ရှိတာအမေကလက်ဖို့စမ်းကြည့်တယ်ကိုပူလာတော့နေတော့လက်ဖေးနဲ့အဝေးကြီးပါခါသားရဟာထောက်ရုံကြီးဖြစ်လာတော့အမေချမ်းနေအမေချမ်းစောင့်ချုံပေါ့သွားတယ်ဟာမရဘူးဘယ်မှာရမ်းပြောလာပြီဆိုမှအမေကတက်ကြည့်တယ်ဒီကျန်လေးနဲ့ဖိတ်သွားတယ်ကျွန်တော်ကလည်းနောက်ပါပြီနည်းနည်းလေးကိုပူလာနဲ့ကြောင်ကရမ်းစပြောတာပြန်လာတော့အမေကလည်းခွက်ထက်လူမမသားလူမမမတိုက်သေးဘူးသူကလည်းတောက်ချင်လာပြီသူကလည်းမဖျားတော့မတော့ဘူးဒါမှန်းစမ်းဆိုတော့ကျတော့ဝဲကျိုးကျွန်တော်ငယ်ငယ်အဲ့ဒီအမေမှန်းစမ်းဆိုသိကြောက်တာတော့ဝဲကုန်တာပဲကုန်ဝကျန်တာလေးမနဲ့တကြိုက်နေတဲ့တကြိုက်ညတကြိုက်တော့လာတခါတည်းတောက်လို့မရဘူးလို့မရဘူးငါစိတ်ကမှမရှိဘူး disposable syringe တခါတော့ no nothing ကျွန်တော်စီမှာမရှိသေးမှတစ်ချောင်းနဲ့ရှိတယ်ဆရာမရေနွေးလေးပြုတ်ထားတာအဲ့ဒီမှာကျုပ်ကကြီးပဲဒီကလေးရေပြည့်လာလို့ရှိတယ်ကျုပ်အဲ့ဒီအကလည်းဟောလို့ကျင်တလောကလုံးမရဘူးအာနာလုံးလေးပညာတွေကလည်းမရှိဘူးကြီးပဲအဲ့ဒီတစ်ချောင်းတည်းသောအဲ့နဲ့တစ်ချောင်းတည်းသောကျုပ်နဲ့ပြုတ်ခါတော့မဆရာမလည်းဖြူလားအနီလားအစိမ့်လားအပြာလားဘယ်မှမသိဘူးသူကလည်းအဲ့ရကန်းကြထမိန်ကြီးနဲ့ပင်စင်သွားတာလူနာလာပြီဆိုတော့ဇက်ဆိုလန့်လို့တက်ကြတယ်ပေါ့လေမဟုတ်ဆရာမကျွန်တော်ယောဂပြောင်းမှပြောင်းနေတဲ့ဆရာဝန်မမရှိတော့သူကဆရာဝန်မဟုတ်ဆရာမကျွန်တော်ဘိုက်ကတဲ့အဲ့ဒါမှကြီးပြုတ်တော့နှုတ်ဟုတ်လားအကြီးကိုနှုတ်ကလေးနဲ့ဆွနဲ့အဲ့ပေါ်မှာဖျားတယ်လူနာအဲ့အတန်ကြားတယ်ယောဂ50သာပြတ်တယ်ဒီအကြီးဝင်တော့မယ်ဘယ်နဲ့စမလဲနဲ့ဟဲ့ပြုတ်လည်းလုပ်ပြီးဆိုဒီဘက်လှည့်လိုက်ပြီးဆိုယောဂအဝတ်သားတောင်ပြတ်တော်ကံကောင်းမှတစ်ချက်သေးဝင်လဲပြုတ်မဝင်ဘူးပုံထွက်တယ်နောက်တစ်ချက်ရင်ပတ်လည်းပါဖိဟောက်ဆိုဝင်သွားမှအောင်မလေးခြေတော့တစ်ဖက်လမ်းကျစ်စိတ်ကျစ်တယ်ကမှအဲ့ဒီတော့မကောင်းလေးဟုတ်ကဲ့ဆရာမပြန်မေပြောဒီနွေးပြတ်ထုတ်ထိုးခိုင်းဟုတ်ကဲ့ပါဆရာမအစိုးဝဲမသွားနဲ့ level လေးဟုတ်တကိုင်းသွားအဲ့လိုတိုင်ပြန်ရတာအမေကစီးဝေးတဲ့တန်ကြည့်အားတယ်တော့အမေဆရာမပြောတယ်ဒေါက်တာမကျွန်တော်ကဒေါက်တာမလို့ခေါ်ကြဒေါက်တာမပြောတယ်ဒီနွေးပြတ်ထုတ်ထိုးတယ်ပြန်စမ်းအကတင်ပါမှာတန်းတိုင်းပါတယ်ဟာပြုတ်ဆွဲပြုတ်ပြီးရင်ပြေးရတယ်မပေးလို့မရဘူးဒီအကနောက်တစ်ယောက်ကစောင့်တယ်တရောလုံးမှတစ်ချောင်းရှိတာ
ဒီမင်းတို့ပြောရင်ရေးစရာပြောတယ်မထင်နဲ့ဒါပြင်မင်းတို့ဘယ်လိုပြောက်ကုန်မလေးလွယ်လွယ်လေးဆူဆူလေးကင်းကြိုက်တယ်ရင်ကျက်တယ်အင်ပြန်ချတယ်သူစင်းတယ်အင်ပြန်ချရင်အမေပတ်တယ်နော်ချက်ပေါ်စားပုံပြီးတယ်ပြောက်တာကင်းကြိုက်တယ်ဒီမှာတော့မရှိဘူးအမေလိုက်ငှားတယ်ဘာလိုက်ငှားတော့ជីဝလာငှားတယ်ជីဝလာလေးနဲ့တန်ကြောင်းနဲ့ထောက်တော့ကင်းကြိုက်တာတက်တာပဲရင်ကျက်တယ်မရှိစီနဲ့တင်တယ်လွယ်လွယ်လေးသမိုင်းအိမ်သွားလွှတ်တဆုပ်သွားရင်ပြုတ်ကြိုက်လိုက်တာဒီမင်းတို့တော့စားပုံပေါက်တာပေါ့ကျွန်တော်တို့ဘဝတွေအဲ့လိုနေရတယ်အခုတော့မဟုတ်တော့ဘူး global commodity ဖြစ်သွားပြီအကုန်လုံးကဘာလုံးဆိုင်ရာမှတ်တည်းဖြစ်သွားပြီ clothing democracy ရဲ့ဝစားစီရင်ခြင်း democracy ရကြပြီ grand conscious ရဲ့စိတ်ဝှချင်တယ်လည်းရကြပြီကျွန်တော်တို့မရှိတော့ဘူးအဒီရတဲ့ကျွန်တော်တို့အကြောက်တရားနဲ့ကြီးရတယ်ပြောချင်တာပါလေတဖြည်းဖြည်းနဲ့ကျွန်တော်တို့ကြောက်ရင်းကနေညာရှင်မြောက်မောင်းခံရတဲ့ဘဝညာရှင်ကသူ့ຢာလေးနဲ့သူလူသားသားလှုပ်ရှားနေတာမြောက်ကလာပြီးမောင်းထုတ်တော့မြောက်ကຢာပိုင်ပြီးညာရှင်ကအပြင်ဘက်ဘုတ်ထုတ်ထိုင်ရတဲ့အခြေအနေတွေရောက်ပြီညာရှင်မြောက်မောင်းအိမ်ရှင်ကိုအဲ့ထောင်းကြားတွေကနွားကြောင်းမြေခွေးတွေကတရပူဆောင်တကူးနဲ့ဓမြတွေပေါင်းဘိုးဘွားအမွေရသမျှနဲ့ရောင်းဒီဟာဝီရခိုင်ကချင်လက်ပတောင်းလညာမှုသားခက်ကားမပြောင်းမြမမြေပုံခါးတစ်ချမ်းဆောင်မောင်လေးတို့ရဲ့ကြပြားလေးကျွန်တော်ဟောပြောရင်တနိုင်စနစ်ရှိပါပြီကျွန်တော်နောက်ထပ်စနစ်တော့သိချင်ပါကျွန်တော်ပညာအကြောင်းပြောပြီးလို့ချုပ်ပါလိမ့်ပညာကမေတ္တာလိုပဲအရေးကြီးတယ်စင်ကာပူနိုင်ငံကချက်သောစာပေနဲ့လို့သူများကိုသိတာဘဝဆိုတာမသိရဘူးဆိုတာကျွန်တော်သိသားပဲမေတ္တာဘဝဟာပြုပြင်စီရင်အားတဲ့သဘာဝရှိတဲ့သိသားပဲသင်္ခါရသိပါလေဘဝဟာခန္ဓာ၅ပါးရဲ့ဝန်တို့ဝန်ဖို့သိသားပဲဒါမှသီလပြည့်တဲ့ဆရာတော်ပြန်ကြွသွားရင်ဒါလည်းမိတ်သွားတာကျွန်တော်တို့ဟာဒီဘဝတဏှာထဲမှာနေရင်ကမင်းစုံမင်းရဲ့လက်အောက်မှာနေရင်ကကျွန်တော်ဘဝတွေမလုံးကြုံတဲ့ဘဝတွေပညာမကြီးနိုင်တဲ့ဘဝတွေတဝူတူမေတ္တာနဲ့မသိစီမဆောင်ရှောက်နိုင်တဲ့ဘဝတွေဒါတွေကိုတော့ကျွန်တော်တို့ဒီကပြက်သားသားကြီးမေတ္တာအပြင်ပညာအပြင်ပညာနိုင်ငံတော်မေတ္တာနိုင်ငံတော်ပြန်လဲထူထောင်မဲ့အချိန်ရောက်ပါမယ်ပညာကအရေးကြီးတယ်မေတ္တာကအရေးကြီးတယ်လို့ပြောရင်ပညာကတော့ဟိုမှာပေါ့ကျွန်တော်ပြုံသုံးတာဖြစ်ခဲ့တယ်သုံးတာစစ်ရှုံးခဲ့တယ်ဘာကြီးတော့မင်းလက်ထက်ကျွန်တော်တို့အင်္ဂလိပ်နဲ့စစ်ဖြစ်တယ်ကျွန်တော်တို့ရှုံးတယ်ဗမာမင်းလက်ထက်မရဘူးကဖြစ်ကျွန်တော်တို့အင်္ဂလိပ်နဲ့ပဲဒုတိယအကြိမ်စစ်ဖြစ်တယ်ကျွန်တော်တို့ပဲရှုံးတယ်1949ခုဇာမုန်းလာလက်ထက်တော်ကလေးလို့ခေါ်တဲ့ကျွန်တော်တို့ရဲ့မန္တလေးဒီဘောမင်းလက်ထက်အင်္ဂလိပ်နဲ့ပဲစစ်ဖြစ်တဲ့ကျွန်တော်တို့ပဲရှုံးတယ်ကျွန်တော်တို့ပဲရှုံးကျွန်တော်တို့အဲ့တော့တိုင်းတစ်ပါးရဲ့ကျွန်လုံးဖြစ်သွားပြီအဲ့ဒီတော့ကတော့ဘောဝင်သင်္ဘောစိတ်ကိုအင်္ဂလိပ်စစ်သင်္ဘောတွေလာကစစ်သားတစ်သောင်းကဖြစ်ပြီးလက်လက်တွေနဲ့နန်းတော်ဝိုင်းအရှင်နှစ်ပါးကိုအသာလေးဘောဝင်စိတ်ကနေခေါ်သွားသူရိယသင်္ဘောပေါ်တဲ့ဒီကျွန်လုတ်တဲ့စနစ်ကျွန်ပြုတဲ့စနစ်ဖြစ်မှမီတော့ပါဘူးအလုံးတည်းတဲ့အခုတော့ self dominance မတိမတာတိမ်မွေ့ကျွန်ပြုတဲ့နှွားမိုးတဲ့ခေတ်ရောက်ကျွန်တော်တို့ကပညာနိုင်ပါနေတဲ့၍သူများကစီမံခန့်ခွဲတာခံရမှာပဲ self dominance self invasion မတိမတာကျူးကျော်တာဖြစ်တယ်ကျွန်တော်တို့ကမရှိဘူးဒီနိုင်လေးမရှိဘူးဟောဒီမိုက်ခရိုဖုန်းမလုံနိုင်ဘူးဟောဒီမိုက်ခရိုဖုန်းမလုံနိုင်ဒီနိုင်မလုံနိုင်ဘူးဆိုရင်ဒီမလုံနိုင်ခြင်းကြားမှာဒီစီမံခန့်ခွဲမှုမတတ်တဲ့ကျွန်တော်တို့ကြုံဖြစ်နေပါသူစီကလာမှာပဲဘန်ကအစုပ်တွေ TV အစုပ်တွေ electronic ပစ္စည်းပါတ်တွေအစုပ်တွေလာမှာကျွန်တော်တို့ကပြီးရတော့ကြောက်တံပရမများတွေကျွန်းသက်တွေတမလန်းတွေဗရောက်တွေကြောက်စိမ့်တွေအေးနေရပြီကိုကမတန်တဆနဲ့ကိုစီရောက်လို့တလမကြသေးဘူးပြက်
ကျွန်တော်အိမ်တော်မှာတရုတ်အမိုက်ပုံဖြစ်နေအကုန်ပြက်ဘယ်သူမှလည်းမပေးရဘူးအပြက်တွေနဲ့တိတ်ထားတာအဲ့ဒီ self dominance သိကြောက်စရာကောင်းတာပဲပညာကျွန်တော်တို့မကြီးသေး၍တော့မလွယ်ဘူးနော်ပညာကြီးရပါလိမ့်မယ်အားလုံးလည်းသိပြီးသားပါပဲအဲ့တော့ပါလေကျွန်တော်ကမကျင်းတဲ့ကောင်ကောက်ရတယ်ဒီခွေးနဲ့ယုံကငကျင်းတဲ့ကောင်ကောက်ရတယ်ဘယ်လိုခွဲရမှမသိဘူးဘယ်လိုလုပ်ပြမလို့မပြောတာဘူးလေမင်းငါလည်းမကျင်းခွဲတဲ့နေ့ကငါကြောင်းမတက်ဘူးကွာရှင်သေးရလှမ်းကြည့်တယ်ဟာဘောင်းကောင်ပြဿနာတဲ့နေရှင်သေးရပြဿနာတက်တာရှားနေတယ်သူကဘာဖြစ်လာလဲအော်ငကျင်းကြီးကဘယ်လိုခွဲရမှမသိဘူးသူ့နဲ့သူနဲ့အတူတူရတာဗျဘယ်လိုလေးကွာမင်းတို့ကပညာမရှိလို့တော့ဓမ္မသွားယူတော့အမီလေးရော့ဒီဘောဒီကွသွားတော့မင်းဒီတိုင်းယူတော့ဒီဘက်ကခေါင်းဖြတ်တော့ရော့ယုံကလေးလက်တော့ဟာဒီလေကောင်းဟာဝန်မြင်လာတော့ငါခွဲကငါယူတော့သွားတယ်အဲ့ဒါအင်္ဂလိပ်လိုတော့ line share ပေါ့ရှင်သိဝေစုရှင်သိများအဲ့ဒီဝန်မြင်သားဆောင်ကျွန်တော်တို့အားလုံးဝန်မြင်သားတွေပြေးလိုက်ရတယ်ဒါကြောင့်ပညာကြည့်ဖို့လည်းလိုတယ်ဒါကြောင့်စောစောပြောတယ် don't forget your way back home လို့ပြောရင်တနိုင်ငံကကောင်းလို့ရတယ်သင်အလို့ရတယ်ပညာတွေကိုလည်းကျွန်တော်နိုင်ငံကိုကျွန်တော်တို့သားသမီးတွေနဲ့အတူပါလာရပါမယ်ဆရာမတူလေးရှိတယ်ဘောဓာငါသားအမေတို့ကနေ့တော့လုတ်ကျွေးအောင်သားရအမေကနေ့နေမကောင်းဘူးအပြင်မထွက်နိုင်ဘူးမေအေးကပြောမှသူအမေနှစ်ချက်လောက်ပဲသွားပြီးချိန်လေးသွားတော့ပြန်လာမေကဖျားနေအမေစမ်းမအောင်သားစမ်းနိုင်မှုခင်ဗျာဒီဘက်မှာတော့အောင်မှာပြတ်တိုက်ပွဲရှိတယ်တော့အောင်မှာမေအေးအိုကြီးတက်80ပဲဘောဓာရဲ့အဖေကဆုံးတာ10နှစ်နေ့တိုင်းအမေစီကအဆန်တောင်းငါသားရဲ့အမေတလှည့်လုတ်ကျွေးပါဦးသားရဲ့လုံးပြနေဗျာခမရကျုပ်ကငယ်ပါသေးတယ်ဟဲဒီကိုခန္ဓာကြီးနဲ့ငယ်သေးလားသားသုတ်ပေါင်သားရဲ့အမေလေးအပေါ်ကကူအောက်ကကူသဲကကူဘာမှမရှိသူများခင်းကြခင်းကြဝင်သဲလေးတွေလက်နဲ့ရက်ခါနဲ့ကျက်လိုက်မှပင်လုံးစီလေးပစီဖက်လူစီလူကြီးရဲ့ထက်လူစီတဝက်ရအောင်လေအမေအပူထဲမှာနေတဝက်နေရတယ်မင်းကြည့်ရတဲ့ကားသားရဲ့အသနာဝရမေပြန်လာတော့လေဒီမပြီးသေးဘူးခင်းလို့ခင်းစားလမ်းကတွေ့တဲ့မြန်ပေါက်မြေအိုးကလေးနဲ့ပြုတ်အေးအဲ့ဒီမြေအိုးကလေးနဲ့ပြုတ်တယ်အဲ့ဒီပင်လုံးစီပြုတ်တယ်သူများလာပြီးတော့ခမင်းတစ်စလောက်နဲ့တော့သုံးလို့စားပြီးအသက်ရှင်နေရတယ်ဆိုရင်မင်းကောင်းသေးရဲ့လားသားရဲ့ဒါသူမိုက်ဆုံးမမထူးကြီးတော့ရဆုံးမတော့နထုတူကဒီကောင်လေးပြောမရဘူးလေသမားဆိုတော့တိုင်းပါဗျာခင်ဗျာတောက်ထားတော့မယ်သူရောက်ကောင်မှမသိပေးဦးနှစ်ချက်နှစ်ချက်တော့ထပ်ပေးရနေတိုင်းစီပါများတော့တည်းလို့ဘုရားကြိုက်အမေခင်ဗျာကျုပ်ဆုံးစမသိလို့ကျုပ်ကလည်းချမလုပ်ချင်ဘူးတဲ့တည်းတော့ဆုံးစပြမယ်အမေအပါနေသမှာမဆူပါနဲ့မဆူတော့ဘာနဲ့စားမလို့မှာကဲခဏကျွန်တော်ကြွေးပါမယ်ပစိုးတူတော့နောက်ပစိုးအဟောင်းတဲ့ကောင်းချုပ်ထွက်သွားတော့မအေးကမျက်ရည်ကျအိုးငါဆူလိုက်တော့လေကိစ္စမြေချင်းများသွားတူသလားသူများခိုင်းစရာများသွားလို့သလားမအေးဆိုတော့မျက်ရည်ကျမဟုတ်ဘူးမနေ့20နာရီဝက်ပဲကြာတယ်ပစိုးကြုံလေးနဲ့ပြန်လာဟောငါကဘယ်ပြန်ငါပြန်လာမလို့လေရော့ကျန်ရတဲ့အမှုနှုတ်ပေးထားတဲ့ချက်ပြစ်ပြီးရော့ဟာချက်စမ်းမှာခင်ဗျာကျုပ်ဆုံးစသိပြီမို့ချက်ကလေးကျုပ်ခင်ဗျာတွေ့လာနိုင်တမတ်တော့မကြဘူးပါလားအေးငါသားအဲ့ဒါကြောင့်အားကိုးတာပေါ့ငါသားဘုံပေါ့ခင်ဗျာကျုပ်ဆုံးစမသိတယ်လို့ဘာလို့လုံလုံးလို့ပါခဲ့မေးတော့ဒီရခုတ်ချက်တာမင်းရဘက်ကအောင်စားညကြအိတ်ကြမိုးနေတော့လူကြီးဆိုတော့အမေကရင်လို့တော့မှဘောတာထပ်ကန်ဟဲ့ကဘောတာဟဲ့ကလုံးမေးအစိုးကြီးတဲ့မေးရတယ်ဗျာအားစိုးကြီးလို့ဟောဗျာအားတော့တို့ရင်ကခါတိုင်းတွန်းနေကြညံကန်ချက်သုံးသားမကြောက်ဘူးဘောတာပြုံးအော်အမေခင်ဗျာတက်80ကျော်ပြီတရားမရှိသေးပါလားအ
အမိပြတော့ကျုပ်ကရင်လေးသေးဗျာရသမားကရင်လေးတယ်ဆိုတော့မရတစ်ချက်ချကငါတော့မင်းငါရင်လေးဟာအမိလောကမှာဘယ်ဟာမှမမြဲဘူးတော့မေအကုန်သင်္ခါရယူပဲမေအဲလုံးစီလည်းသင်္ခါရဉာဏ်ကံကျက်လည်းသင်္ခါရတော့မေဟုတ်ပါလေအဲလုံးစီလည်းသင်္ခါရဉာဏ်ကံကျက်လည်းသင်္ခါရကပြတ်နေတော့ကောင်းပါရဲ့လေကရောင်းကလည်းသင်္ခါရအေယာဝရီကလည်းသင်္ခါရတန်ဝင်မြစ်ကလည်းသင်္ခါရခါကားဘူရာစီကလည်းသင်္ခါရဖြစ်ရင်တော့ဖြစ်တော့ဘူးကျွန်တော်တို့အားလုံးပညာအားဖြင့်မေတ္တာအားဖြင့်ပြန်လည်ထူဆောက်ရမယ်ဒီကာလကြီးမှာစောစောကမြို့သားကောင်းဆောင်ကြီးဘုရားအောင်ဆန်း15နှစ်သားကရုံးတော်လေးနဲ့ထည့်ဒီနေ့ကျောင်းမှာကျောင်းနေလို့ရှိသေးတယ်နော်လေဘော်တဆောင်ကြီးတဲ့အတင်းတိုးဝင်ခဲ့တဲ့ဘုရားအောင်ဆန်းတချင်းတို့ကြားတယ်15နှစ်သားအချင်းကစောစောကပြောသလိုခွန်တရိုကြီးတွေနဲ့ဘင်ဂျိုကြီးတွေနဲ့မယ်ရလင်ကြီးတွေနဲ့တခဲလူငယ်တွေကအင်ကြီးဆွတ်ဆွတ်ပြက်ပြက်နဲ့ခဏမပေါ်ဘူး။ဒီနောက်မျိုးစုမျိုးသားတွေကအကုန်လုံးဝိုင်းပြီးနားထောင်နေကြတယ်ဒီသချင်းသိကောင်းတာပဲ။ဘုရားအောင်ဆန်းကလည်းလူကြားတွေကနေကြည့်တယ်။တောင်းလိုက်တဲ့ချင်းသူ့ရင်ထဲရောက်သွားပြီ။အဲ့ဒါ national identity ပဲ။အဲ့ဒီအမျိုးသားဇာတိဥပဒေသဘောဟာရင်ထဲရောက်သွားပြီ။ကျွန်တော်လည်းပညာသည်ရင်ထဲရောက်သွားပြီ။သချင်းကသိကောင်းတာပဲ။အတန်ဝါကြီးနဲ့တယောက်ကဆိုတဲ့တကောင်းပိယာစာဒုဗမာမာဂီမျိုးသာပါမညိုကုန်တိသာမျိုးရနဲ့တိုင်းတစ်ပါးဘုရားထိုက်ခိုက်ခါအောင်ဝေသာတို့ဗမာစိမံငယ်အစစ်အဖြစ်ကြီးဖြစ်လျက်စိမံငယ်အစစ်အဖြစ်ကြီးဖြစ်လျက်ဖြစ်တယ်လေကျုံရထုံးနေမသွေလောကဓမ္မရာဘီငါတို့ကောင်းဒီလောကဓမ္မရာရှိတာပဲသင်ကိုမြင့်ကြုံမြင့်ကြုံတဲ့တခြင်းကရှင်စိမ်မှန်ခြင်းအစစ်နဲ့နေတဲ့လူမျိုးအခုတော့ချင်းတက်တဲ့ဖြစ်ရမှာပေါ့ပထမဆုံးနှုတ်လိုက်တယ်အလုံးနဲ့သုံးနှုတ်လိုက်တဲ့အခါနားတောင်တဲ့ဉာဏ်ရောမျိုးစုမျိုးသားတွေရောအဲ့ထဲမှာပါတဲ့ချက်တန်းကြောင်းသားလေးဖြစ်တဲ့အမျိုးသားကောင်းဆောင်ကိုတော့တွေ့သွားတယ်ဒါမဲ့တခင်လူငယ်တွေကသိကောင်းတာပဲနောက်တစ်ပိုက်ဆက်ဆိုတယ်နောဟူရာဘယ်မကြည်စရာရာဇဝင်တင်ထားမျိုးရိုးနွယ်လာကဘာတခွင်မှာပြင်ဗမာထင်ရှားဒုက္ခတွင်မှာညံ့ညတော့ငါလားဒုဗမာမဟုတ်လေသလားတို့ဗမာငါတို့ဗမာဝိုင်းစီကြတယ်တို့ဗမာမဟုတ်လေသလားတဲ့ဒီသာပါလူသားကောင်းဆောင်ကြီးရဲ့ရင်ထဲဒီတငယ်လေးရဲ့ရင်ထဲရောက်သွားပြီဆက်ဆိုတဲ့သခင်ချင်းကိုကျင်ကြပါသခင်မျိုးဟိတုဗမာမိုးအောင်မြေပြင်မှာအထက်တန်းစိတ်နဲ့သာမရီသွေးတို့ဗမာအကုန်လုံးပြန်သိသွားတယ်လေသောသောကတို့ဗမာတို့မှာလို့ဝိုင်းဆိုတဲ့ဉာဏ်ကြောင့်မျိုးသူမျိုးသားတွေပြန်သိသွားတယ်ဟုတ်သားပဲတို့ကဘာလို့ကြုံပြရမှာတော့တို့သခင်တွေပဲတို့ကသခင်တွေပဲလွတ်လပ်ရေးမရမချင်းတို့ပုဂ္ဂိုလ်ကိုသခင်ခေါ်ကြဆိုဟုတ်တယ်လွတ်လပ်ရေးမရမချင်းပုဂ္ဂိုလ်ကိုတကယ်သခင်ခေါ်ရရတယ်ဘာဂိနွယ်ဝဲဗမာတိုင်းသခင်ဘာဂိနွယ်ဝဲဗမာတိုင်းသခင်တို့ဝတရားဘာနောခေါ်တာခေါ်မလွတ်လပ်ခင်တို့ဝတရားရှိတဲ့လွတ်လပ်ရေးမရမချင်းတို့ချင်းချင်းသခင်ခေါ်ကြတယ်အဲ့ဒီ national identity ကျောင်းသွားပြီကျောင်းသားလေးရှင်တဲ့
ဆိုကြတယ်သခင်ချင်းကိုကျင့်ကြပါဟုတ်သားပဲသခင်မျိုးဟိတုဗမာမိုးအောင်မြေပြင်မှာအထက်တန်းစိတ်နဲ့သာမရီဟိတုဗမာသိကျက်သွားပြီ1915ခုမှာမွေးတဲ့အမျိုးသားခေါင်းဆောင်ကြီး1930မှာလေဘော်တစောင်းလေးမှာဒီသချင်းကြားပြီနောက်19နှစ်ရှေ့ရွှေ့လိုက်တော့နိုင်ငံခေါင်းဆောင်ဖြစ်နေပြီ1948ခုနှစ်ဂျွန်လတိုင်းပြည်ပြည်ပြုတွတ်တော်ရဲ့ဥက္ကဋ္ဌဖြစ်နေပြီနိုင်ငံတော်သချင်းပြတ်ထားရတော့မယ်နိုင်ငံတော်အလံပြတ်ထားရတော့မယ်နိုင်ငံတော်တသိပြတ်ထားရကျဆုံးမှုတလအန်ဂျိုဂျွန်လကျွန်တော်တို့ဒီနေ့စုနေကြတဲ့နိုင်ငံတော်သချင်းကိုပြတ်ထားနိုင်ခဲ့တယ်ကျွန်တော်ဆက်ဆက်စဉ်းစားကြည့်တယ်ဒီတော့ရေးကြတဲ့ဝိုင်းပြီးသခင်တင်ဒီသချင်းကိုခြေခံပြီးဝိုင်းပြီးသခင်တင်ကိုပဲတာဝန်ပေးကြတယ်ကြည့်ကြပေးတဲ့ပုံကိုယ်တွေကတော့အလင်္ကာကျော်သာဆရာကြီးဆောင်းဥပဒနာဆရာကြီးဒီလိုဥပချိုးဆရာဇော်ကြီးဆရာဥခင်ဇော်စတဲ့ဒီကြကိုကျွမ်းကျင်တဲ့ပုံကိုယ်တွေနဲ့3မိနစ်စာအမျိုးသားသချင်းကိုအဲ့ဒီမှာပြတ်ထန်းနိုင်ခဲ့တယ်လူငယ်တယောက်ရဲ့ရင်ထဲကိုရောက်သွားတဲ့ပညာရောက်သွားတဲ့မြစ်တာအဲ့ဒီ national identity ကျွန်တော်သားတွေသမီးတွေကိုလည်းပဲသူတို့နိုင်ငံသမိုင်းကိုသိဖို့ဒုတိယမိခင်ဖခင်များပထမမိခင်ဖခင်များဒုတိယမိခင်ဖခင်များဆရာဆရာမများဒီလိုစာပေဆွေးနွေးပွဲဟောပြောပွဲကြီးလူငယ်တွေရောက်အောင်လို့ပို့ရပါလိမ့်မယ်။ဉာဏ်ပန်တိုက်ဖြစ်တဲ့စာကြည့်တဲ့ကြီးတွေကိုလည်းပဲကျွန်တော်တို့ဖွင့်လှစ်ရပါလိမ့်မယ်။ရက်ဆိုင်ကိုမရောက်ဘီယာဆိုင်ကိုမရောက်မူရစေဝါစီမရောက်ပညာပန်တိုက်ကြီးတွေစီရောက်ဖို့အခုနအမျိုးသားကောင်းဆောင်ကြီးဖြစ်လာမဲ့15နှစ်သားလေးရင်တဲကိုစုနှစ်သွန်းနိုင်အောင်ကျွန်တော်တို့ရဲ့ပညာကျွန်တော်တို့ရဲ့မေတ္တာပြန်လည်ပို့ထုတ်ရင်ကျွန်တော်တို့လောကသက်ကိုပြန်လည်တည်ဆောက်ရပါလိမ့်မယ်။ပြောချင်တာကတော့ပို၍ကောင်းမွန်သောပို၍နှွေးထွေးသောလောကအမွန်မောဘက်ထလိုက်ကျွန်တော်တို့ကိုယ်တိုင်ကပြန်လည်တည်ဆောက်မြေအုပ်ချောင်းတွေထူချကြောက်စစ်ကြောက်ပန်းတဲ့လောကတဲ့ဒီမိုကရေစီနိုင်ငံတော်တဲ့ကိုကျွန်တော်တို့ခေါင်းဆောင်များနဲ့အတူချီတက်ကြပါစို့ပြောရင်ဒီကုန်းထွက်ပါလား